graphic class ဆိုပေမဲ့လည်းကျွန်တော်က AutoCAD ကိုသင်ပေးမှာပါပြောလို့လဲဆိုတော့ကျွန်တော်တို့ကအဓိကကဒီ project တစ်ခု complete project ဆိုရမယ်ဆိုရင် AutoCAD မပါဘဲနဲ့တိတ်အသင့်မပြေဘူးပေါ့နော်မရတာတော့မဟုတ်ဘူးရတယ်ဒါပေမဲ့ complete project တောင်းနိုင်ဖို့ဆိုရင် AutoCAD မပါဘဲနဲ့မလွယ်ဘူးပေါ့နော်အဲအကြောင်းမလို့ကျွန်တော် AutoCAD ကိုသင်ပေးမှာဆိုတော့ AutoCAD ကတော်တော်များများကဒီ AutoCAD ကိုတချို့တင်ဖို့တဲ့လူတွေလည်းရှိတယ်တင်ပြီးတော့မဆွဲရကြပါတဲ့သူတွေလည်းရှိတယ်ပေါ့နော်လက်ရှိဆွဲနေကြတဲ့လူတွေလည်းရှိတယ်ဘယ်လိုပဲဖြစ်ဖြစ်လက်ရှိဆွဲနေကြတဲ့လူကကျွန်တော်အတိုင်းမဆွဲဘူးမဆွဲလဲရတယ်ဒါပေမဲ့အဲ့ဒီခုကျွန်တော်ဆွဲပေးရမယ့်ပုံလေးတွေပြရတာပေါ့နော်ဆိုတော့အဲ့ပုံလေးတွေဆွဲပြီးတော့ assignment အနေနဲ့တင်ပေးပေါ့အဲ့ဒါဒီတိုင်းကြီးဆွဲလို့ရတယ်ဆိုလည်းဆွဲပေါ့ကဲလို့ဆွဲလို့မရအောင်ဆိုရင်ကျွန်တော်အနေနဲ့တိုင်းလိုက်ဆွဲပေါ့နော်ကျွန်တော်ဒီ class ပေါ့နော် Revit 2.0 မှာAutoCAD ပေါ့နော် AutoCAD ကိုကျွန်တော်က3ရက်တင်ပေးမယ်။ဘာလို့ AutoCAD ကိုလိုက်လုံးစီချင်လဲပေါ့နော်။ဘာလို့အခုလိုမျိုးတခါတည်းဟဲ့လား AutoCAD ကို Revit ကိုတင်ပေးတဲ့ class ဆိုမရှိပေါ့နော်။ကျွန်တော်ကတော့တင်ပေးမယ်ပေါ့။ online လို့ကြည့်ပေါ့။ဆိုတော့ဟုတ်ပြီဒီမှာဆိုရင်ကျွန်တော်က AutoCAD ကို version 2019နဲ့ဆွဲပြမယ်ပေါ့နော်။ဆိုတော့ဒီထက် version မြင့်နေဆိုလဲရတယ်၊နှိမ့်နေဆိုလဲရတယ် version ကပြဿနာမရှိဘူးပေါ့။ဘာလို့ကျွန်တော်က2019နဲ့ဆွဲပြလဲဆိုရင်ကျွန်တော်ဆက်ကပေါ့เนาะဒါခင်ဗျားတို့ဆက်ဆိုရင်တော့မပြောတတ်ဘူးကျွန်တော်ဆက်ကတော့2019မှာကောင်းကောင်းဆွဲလို့ရအောင်ပေါ့เนาะအဲ့ဒါ version မြင့်တော့ရင်လည်းသူက login ဖြစ်တယ်ဆွဲရတာနည်းနည်းလေးရယ်ပေါ့เนาะဆိုတော့လောလောဆယ် AutoCAD ကတိတ်ပြီးတော့ပြောင်းလဲမရှိပါဘူး2000တချို့တော့မှာ2010နဲ့ဆွဲနေရလူတွေလည်းအများကြီးရှိတယ်ပေါ့เนาะကျွန်တော်ဆက်ကတော့ဒီတိုင်းမြင်ရတယ်ဆိုတော့ဒီမှာဆိုရင် file ထဲကနေကျွန်တော် new ခေါ်လိုက်မှာပေါ့เนาะ new ကို name ပြီးတော့ဒီမှာဆိုရင်ကျွန်တော်က matrix နဲ့ဆွဲမယ်ပေါ့နော်အခုကျွန်တော်ဟာဒီအကောင်က matrix နဲ့ဆိုတော့ဒီမှာ matrix ဆိုတဲ့ဟာလေးကိုရွှေ့လိုက်ပေါ့နော်ဆိုတော့အဲဒါဆိုရင်ဒါလေးပေါ်လာပြီဆိုတော့ပေါ်လာပြီဆိုတော့အရင်ဆုံးကျွန်တော်တို့ကစစချင်းပါအရင်လုံးရမလဲဆိုရင် command box ကိုအရင်ဆင်းရမှာပေါ့နော်ပုံမှန်ဆိုရင်ကျွန်တော်ဆွဲနေရဆိုဒီ command box လေးကိုကျွန်တော်ဖြတ်ထားတယ်ဒီ command box လေးပိတ်ထားပါတော့မလို့ဆိုမျက်စိနောက်လို့ဆိုတော့ဒီမှာဆိုရင်ကျွန်တော် command box လေးပြလိုက်တယ်ဆိုဒီ command box မရှိတော့ဘူးပေါ့ဆိုတော့ဒီ command box ကိုပြန်ဖွင့်ချင်လဲဆိုရင် control နဲ့ line နဲ့တွဲပြီးနှိပ်လိုက်ဆိုတော့အဲ့ဒါလေးဆိုရင်ဒါ command box လေးပေါ်လာပြီပေါ့နော်အဲ့ဒါပြီးရင်ကျွန်တော်တို့ကအရင်ဆုံးပါဆက်ရမယ်ဆို unit ကိုဆက်ရမယ်ပေါ့နော် unit ကိုဆက်မယ်ဆိုရင်သူကဒီမှာဒီခုလိုမျိုးဟာလေးကိုသူက units unit ဆိုပြီးမှနှိပ်ပြီးမှတစ်ချက် enter ခေါက်လိုက်နေဆိုရင် AutoCAD နဲ့ပတ်သက်တဲ့ unit တွေပြောင်းလို့ရတယ်ဒီမှာဆိုရင်engineering decimal လို့ရှိရပါတော့เนาะလောလောဆယ်ကျွန်တော်ကမီလီမီတာနဲ့ဆွဲမှာဖြစ်တဲ့အတွက်ကြောင့်မလို့ metric နဲ့ဆွဲမှာဖြစ်တဲ့ကြောင့် decimal ဆိုပြီးယူလိုက်မယ်ပြီးဒီမှာ precision မှာ0ပေးလိုက်မှာပေါ့เนาะပြီးဒီမှာမီလီမီတာပြန်နဲ့ကျွန်တော် okay နေလိုက်မှာဆိုတော့အဲဒါဆိုရင် unit ကအဆင်ပြေသွားရပေါ့ဆိုတော့ဒီမှာဆိုရင် air bb ဆိုကျွန်တော်တို့ကဘာဆက်မလဲဆိုရင် right click ထောက်မယ် option ဆိုတဲ့ဟာလေးကိုယူမယ်ပေါ့เนาะright click ထောက်ပြီးတော့ option ဆိုတဲ့ဟာလေးကိုရွေးလိုက်တယ်ဆိုရင်ကျွန်တော်တို့ကဒါနဲ့ပတ်သက်တဲ့ option တွေပါလာပြီပေါ့နော်အရင်ဆုံးဒီမှာဆိုရင်ကျွန်တော်တို့ကဒီ selection မှာ big box size ဆိုတဲ့ဟာလေးရွေးလို့ရတယ်ဒီ grip size ဆိုတဲ့ဟာလေးရွေးလို့ရပါတော့ကျွန်တော်ကတော့ဒီလောက်ပဲထားလိုက်တယ်ဒီမှာဆိုရင် cross hair size ဆိုတဲ့ဟာလေးရှိကျွန်တော် cross hair size ကိုဒီလိုအဆုံးတင်လိုက်တယ်ပေါ့နော်အဆုံးတင်လိုက်တယ်ဆိုရင်ကျွန်တော်ဟာလေးကဒါလိုမျိုးလေးရှည်သွားမှာပေါ့နော်သူကတစ်ခုကောင်းတာရှိလို့တချို့တွေကလည်းဒါမျိုးထားပြီးဆွဲတာကြိုက်တယ်ပေါ့ဒါပေမဲ့ကျွန်တော်တော့မျက်စိရှုပ်လို့မကြိုက်ဘူးဒါပေမဲ့ဒါမျိုးဆွဲတာကျတော့တစ်ခါလေးကျွန်တော်ဒါမျိုးတွေတိုင်းလို့ရတယ်ပေါ့နော်ဒီဟောအပြီးဆိုဒီမှာသူဒီခုနကျွန်တော်မြင်ရတဲ့ paper site တွေပိုင်းတွက်ချင်းလို့ရပေါ့နော်ဒါတော့ quality ကိုဆန်းကြည့်လိုက်ပေါ့ဆိုတော့ဟုတ်ပြီဒါဆိုရင်ပြင်ဆင်ရရှိရလဲပြင်ပြီးသွားပြီဆိုရင်ကျွန်တော်ကဆက်ဆွဲမယ်ဆွဲမယ်ဆိုရင် AutoCAD မှာကသူကနှမျိုးရှိရယ်အာဒီ2နဲ့တွားတဲ့ဟာရှိရယ် command နဲ့တွားတဲ့ဟာရှိရယ်ဥပမာ2နဲ့တွားတယ်ဆိုရင်ကျွန်တော် line ပေါ့နော် line ကိုကျွန်တော်ကခုလိုမျိုးရွေးလိုက်တယ်ဆိုရင်ဒါ line ဒီဟွာနဲ့ပေါ့နော်ကျွန်တော်ကဒါဆိုရင်2နဲ့တွားတာเนาะပြီး command နဲ့တွားတယ်ဆိုရင်ကျွန်တော်က l enter နှိပ်လိုက်ဆိုတော့ဒါဆိုရင် enter တစ်ချက်ပြန်နှိပ်လိုက်ဆိုတာ line ဖြစ်သွားမှာပေါ့နော်ဆိုတော့ဒီ tools ကနေတွားလဲရတယ်ဒါမှမဟုတ် command ကနေတွားလဲရတယ်ဥပမာ cycle ဆွဲမယ်ဆိုရင် c enter ဆိုပြီးတော့ဆွဲလိုက်တယ်ဆိုရင်ဒီလိုဆွဲလဲရတယ်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီမှာ
စကဲဆိုပြီးတော့ဒီလိုယူပြီးဆွဲလဲရှားတယ်ပေါ့နော်ဆိုတော့ဒီဟာဆိုရင်အော်တိုမုတ်ပေါ့နော်ဆိုတော့အော်တိုမုတ်ကဘယ်လိုဖွင့်လဲဆို L enter နေပြီးတော့ကျွန်တော်ဒါဆိုရင်ကျွန်တော်အော်တိုမုတ်ဖွင့်ထားတယ်ဆိုရင်ကျွန်တော်အလုံးဝမြင်းကအဖြောင်းမဲ့တော့ရတာပေါ့နော်ဒီမြင်းကအဖြောင်းမဲ့တော့ရတာပေါ့နော်အဲဒါကိုကျွန်တော်ကဒီမှာရှိတဲ့အော်တိုမုတ်လေးကိုပိတ်ထားမယ်ဆိုသူ shortcut က F8 နော်အဲဒါလေးကိုပိတ်ထားမယ်ဆိုရင်ဒီ vertical horizon နဲ့အတိုင်းမတော်တော့ဘူးเนาะဒါတော့ဒီ project ပေါ်မှာ multi view မှာပြောင်းနေပြီဆိုတော့နောက်တစ်ခါကြည့် polar tracking polar tracking မှာကျွန်တော်ဒီမှာဆို45 60ဒီ45 degree ချားပြီးတော့ဒီ polar tracking ကိုပေးထားမယ်ဆိုရင်ကျွန်တော်ဒီမှာဆို l enter နှိပ်လိုက်တယ်ဆိုရင်ဒါဆိုရင်တစ်ခုပေါ့เนาะနောက်တစ်ခုဒီမှာဆိုရင်သူကသူ့ရဲ့ degree ပေါ့เนาะဒါဆိုကျွန်တော် 45 ပေးလိုက် 45 မှာသူကမှတ်ထားပြီးတယ်ပေါ့เนาะဒါဆိုရင်လည်း60မှာမှတ်ထားပေးမယ်။135မှာမှတ်ထားပေးမယ်။180မှာမှတ်ထားပေးမယ်ပေါ့နော်။ဆိုတော့ IC space ပါပေါ့။ဒါမှမဟုတ်လည်း IC enter နှိပ်လိုက်ရင်ဆိုရင်ခုမျိုးတန်ကယ်လေးပေါ်လာတယ်ပေါ့နော်။ဟောတချို့တင်တန်းတက်ပြီးရဲ့လူတွေကတော့ဒါဆွဲဆွဲနေကြလူကတော့တိထားကြတာပေါ့နော်။ကျွန်တော်ကဒီပုံလေးတွေကိုကျွန်တော်က velocity fine အနေနဲ့တော့မပေးတော့ဘူး။ဒါပေမဲ့ဒီဗီဒီယိုရဲ့အဆုံးမှာကျွန်တော်ဒီပုံလေးထည့်ထားပေးမယ်ပေါ့နော်။ screen shot လေးရိုက်လိုက်ဒီကောင်လေးကိုလေးနော် screenshot လေးရိုက်လိုက်ဆိုတော့ဟုတ်ပြီဒီ lesson ဆွဲနေနေမှာကျွန်တော်တို့ပြောတော့မယ်ပေါ့ဆိုတော့ဒါကိုကျွန်တော်ကဒီမှာပေးဦး screen နှစ်ချမ်းပြအောင်ဆွဲကတ်လိုက်မယ်ပေါ့နော်ဟုတ်ပြီ C enter point chart D diameter ဖြစ်တဲ့လူကြောင့်လို့ D enter 60 enter ဆိုရင်ဒါเนาะကျွန်တော်စကီအောင်တင်းနေဆိုတော့ဒီမှာဆိုရင်ဒါဆိုရင်60ဆွဲပြီးတော့ပြီးတော့ဒီကီးလေးပေါ့เนาะကီးလေးဆွဲမယ်ဆိုရင် IC under glitcher D under သူ့ရဟာ6ရဲ့4ရဲ့ပေါ့เนาะ6ပြီး tab တစ်ချက်ခုံလိုက်4တစ်ချက်ခုံလိုက်ဆိုတော့အဲ့ဒါဆိုဒီပုံစံလေးဖြစ်ပြီဆိုတော့ပြီးပြီဆိုရင်ကျွန်တော်တို့ကဒါကို trim ဖြတ်မယ်ပေါ့နော်ဒီထဲမှာဗာလန်တိုင်း trim မယ်ဆို TR enter enter နှစ်ချက်နှိပ်လိုက်ပြီးဆိုရင်ဒါလေးကို trim ဖြတ်လိုက်ဆိုတော့ဒီဟာပြီးသွားပြီပြီးပြီဆိုရင် not the wine ပေါ့နော်ဒီ the wine ကကျတော့သူကဘယ်မှာရှိရလဲဆိုရင်အဲ diameter 60ဆိုတဲ့ဟာမှာရှိရအဲဆိုရင်ကျွန်တော်က C enter နှိပ်ဒါလေးကိုတစ်ချက်ထောက်လိုက်တယ်ဆိုရင်ဒီကောင်စန္ဒာလေးကျလိုက်ပေါ့နော်ဒီမှာ cycle ဖြစ်မယ် D enter 90 enter ပါတော့ဆိုတော့ဒါဆိုရင်ဒီ90ဖြစ်သွားပြီပြီးဆိုရင် C enter တွေ့ရဟာ radius က5ဆိုတော့ margin 5ယူလိုက်ပါတော့ဆိုတော့ M 2ကျွန်တော်ရွှေ့လိုက်မယ်ရွှေ့ပြီးတော့ဒီမှာထားမယ်ပါတော့ဆိုတော့ဒီပတ်ပတ်လေကဆိုတော့ဒီပတ်ပတ်လေကစုပေါင်းဘယ်နှလုံးရှိမလဲ7လုံးရှိမှာဆိုတော့ဒါလေးကိုကျွန်တော်ကတစ်ချက်ဆက်လက်မှတ်ပြီးဆိုဒီ modify ဆိုတဲ့ဟာရဲ့အဲ့ဒီမှာ polar ray ဆိုတဲ့အားလေးရှိတယ်။အဲ့အားလေးကိုတစ်ချက်နှိပ်လိုက်။နှိပ်ပြီးပြီဆိုရင်ကျွန်တော်ကဒီလိုလိုက်ဆိုတာသူ့စင်တာလေးကြားလိုက်ပါတော့။ဆိုတော့ဒီဒီစင်တာကိုထောက်လိုက်တယ်ဆိုရင်ဒီကနေမှ polar ပေါ့နော်။ဆိုတော့စုစုပေါင်းဒီကောင်10ခုဆိုရင်ဒီမှာဒီအားလေးပေါ်လာနေမယ်။အဲ့ဒါဆိုရင်10ခု B အနာတစ်ချက်နှိပ်လိုက်။နော်ဆိုတော့အဲ့ဒါဆိုရင်အဲ့ကောင်လေးပြီးသွားပြီ။ပြီးပြီဆိုရင်ကျွန်တော်ရဲ့ဒီအဲဒီ diameterလောလောဆယ်ပေါ့နော်ဒီကောင်ကဒီမှာဆို30ဒီဂရီရှင်းရမှာပေါ့နော်30ဒီဂရီဆိုရင်ဒါဒီကနေဒီကနေ30လို့ပြောထားဆိုတော့15ပေါ့နော်ဒါဆိုရင်15ရှိမှာ15ရှိမယ်ဆိုတော့ကျွန်တော်ကL enter ပေါ့နော် line ကိုယူလိုက်ပြီးဒီမှာ polar မှာဒါ15ဒီပါတဲ့ဟာယူရမှာပေါ့နော်15 30နော်ဒီ15ဒီယူလိုက်တယ်ဆိုရင်ဒီမှာဆိုရင်ဒါဆိုရင် polar မှာဆိုရင်ဒါဆိုရင်ဒါလေးတစ်ချက်ရှိမယ်နောက်ပြီးတော့ပြီးရင်သူ့ရဲ့ diameter အပြင်ဖက်မှာရှိတဲ့ဟာက130ပေါ့နော်အတွင်းမှာရှိတဲ့ဟာက85အဲ့တော့ C enter ပေါ့နော်
ဒီမှာဆိုရင်သူ့ရဲ့ center ကိုချသိရင် r เนาะဒါ diameter မဟုတ် r ဆိုရင် तू က default အနေနဲ့ကလောက်ထားပြီးသားဆိုကျွန်တော်တို့ကဒီနှိပ်ဆက်မလို့တော့အဲ့တော့130နောက်ထပ် c under 130 55ပေါ့เนาะ55ဆိုရင်ဘယ်လိုမျိုးလို့ပေါ့เนาะဆိုတော့ဒါကိုဒီဖက်ထဲချမယ်ဆို ehd ehs ပေါ့เนาะ ehs under under နှိပ်လိုက်တယ်ဆိုရင် under တစ်ချက်နှိပ်လိုက်တယ်ဆိုဒါလေးက flow ဖြစ်သွားအောင်เนาะပြီးရင်လည်းကျွန်တော် trim လုပ်မယ်ဆိုတော့ escape နှိပ်ပြီးတော့ trim လုပ်မယ်ဆို trim ကို tr နှိပ်ပြီးတော့ under နှစ်ချက်ခောက်လိုက်ခောက်လိုက်တယ်ဆိုရင်ဘာပေါ့เนาะစတော့ဟုတ်ပြီဒါနဲ့ဒါနဲ့ကို select map ပြီးတော့ e under နှိပ်လိုက်ငယ်ဆိုဖြတ်လိုက်ပြီးဆိုရင်ခုဒါဒီပုံလိုစမ်းလေးဖြစ်သွားပြီเนาะပြီးတော့ fillet ကဘယ်လောက်ချိုးထားလဲဆိုရင်25ချိုးထားရဲအဲ့ဆိုရင်ကျွန်တော် f under r under 25 under ပေါ့เนาะပြီးရင် trim လုပ်မလားမလုပ်မလားဆိုတာလည်းကျွန်တော်ကဟောပြောင်းအဲ့ဆိုရင် d under ဆိုရင်တို့က trim မလား no trim မလားလို့မေးရင်ကျွန်တော်က trim လုပ်လိုက်မှာပေါ့เนาะ trim လုပ်လိုက်တယ်ဆိုရင်ကောင်းတဲ့တကောင်လေးဆိုတာ trim ဖြစ်သွားပြီပြီးကျွန်တော် d မှာဆိုရင် f under r under 25 under t under ဆိုအကယ်လို့ကျွန်တော်က no trim ဆိုပြီးမှလုပ်လိုက်တယ်ဆိုရင်တို့ကဒီကောင်နဲ့ဒီကောင်နဲ့ fillet ချိုးတာမှာတို့က trim လုပ်တော့ဘောเนาะအဲ့တော့ပြန်လိုက်မယ် trim လုပ်မှာ t under r under 25 under t under trim ဘောเนาะအဲ့တော့ပြီးရင်ဒါတို့ထဲမှာအဲ့ဒါနိုင်မယ်အန္တာနိုင်မယ်နော်သူကဒီ command လေးဝင်လာတယ်ဆိုရင်ဒီအပောင်းလက္ခဏာလေးကပျောက်သွားတော့နော်အခုလိုမျိုးဒါ command ဝင်နေရဆိုရင်အပောင်းလက္ခဏာလေးပျောက်သွားပြီးတော့ command မထွက်တော့ဘူးဆိုရင်ခုနလည်းပြောအပောင်းလက္ခဏာလေးပြန်ပေါ်လာပါတော့ဆိုတော့ဟုတ်ပြီဒါပြီးပြီဆိုရင်ကျွန်တော်ကဒီကောင်ကိုကျွန်တော်ဟာကဒီနေ့ဒီချောင်60ဒီဂရီရှိလာပြီဆိုတော့ quad နဲ့ကိုဆွဲရင်တော့ဒါဒီ W 60ဒီဂရီပို့လာထောက်လိုက်နော်သူကဟုတ်တယ်ဟုတ်တယ်နော်မှန်တယ်မှန်တယ်ဆိုတော့ပြီးရင်ဒီကောင်ကိုကျွန်တော်ကအဲဆက်လက်မှတ်မယ် MI under ပြီးရင်ဒီ cycle လေးကိုရာလိုက်တယ်ဆိုရင်ဒီမှာဖြစ်တယ်ပြီးဆိုရင်ဒီတူကိုကျွန်တော်အခုလိုမျိုးတဲ့ပေါ့နော်ဆိုတော့ဟုတ်ပြီအဲဆိုရင်ဒီကောင်လေးနဲ့ဒီကောင်လေးပြီးသွားရပေါ့နော်ပြီးပြီးဆိုရင်ဒီအပြင်ဖက်မှာရှိတဲ့အဝိုင်းကသူရဲ့ဒိုင်ယာသူရဲ့ဟွာကဒိုင်မီတာဘယ်လောက်ရှိလဲကျွန်တော်ဒီမှာရှာမယ်ပေါ့နော်ဆိုတော့ဒီမှာ300ရှိရယ်နော်300ရှိရယ်ဆိုရင် c under ထောက်လိုက်တယ်ဆိုစိုက်ရာလိုက်တယ် second point လေးဖြစ်လာပြီပြီးရင် d under 300 under ဆိုရင်ဒီကောင်လေးပေါ်လာပြီပေါ့နော်ပြီးရင်ဒီအပြင်ဖက်ဆုံးမှာရှိတဲ့ကောင်ကဒီအပြင်ဖက်ဆုံးမှာ on new ဒီကောင်ကျန်နေရယ်ပေါ့နော်ဒီကောင်ကကျတော့သူက30 degree ရှိတာ30 degree ရှိရယ်ဆိုရင် lအန္တာပိုလာထရက်ကင်းမှာ30ပါရတာကိုရွေးပြီးဆိုရင်ဒီကနေနောက်ဒီမှာဆိုရင်30ပေါ့နော်ဒီ30လေးပါတဲ့ကောင်ရွေးပြီးဆိုရင်ဒီကောင်ကကျတော့ဘယ်လောက်မှရှိလဲဆိုရင်အာ115မှာရှိရအဲ့တော့ C အန္တာ default နေနဲ့ R ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဘာမှ32နှိပ်ချမလို့ R က115ဒီဂရီမှာရှိတာပေါ့เนาะဆိုတော့ r 115ဒီဂရီမှာရှိရဲ့ပြီးရင် c under ဒီကောင်ရဲ့ဟာက15ပေါ့เนาะ15ဆိုရင်ဒီမှာ15 m under ရွှေ့ပြီးတော့เนาะဆိုတော့ဒီကောင်က7 hole ပေါ့เนาะ7 hole ရှိတော့သူ့ကိုလည်းကျွန်တော်ခုနလိုမျိုးဒီထဲနေမှာပိုလာ array ဆိုပြီးမှာကောက်မှာပေါ့เนาะပြီးရင်သူ့ကို center map ပေးလိုက်ပေးပြီးဆိုရင်ဒီမှာကစုစုပေါင်းက9လုံးပေါ့เนาะ9လုံးဆိုရင် 7 ကို8ပြီးရင်ဒီဂရီက120မှာရှိရเนาะဒီမှာဆို100သူက360လုံးမဟုတ်120မှာရှိတော့120ပြီးဆိုရင် direction မားနေရလေအဲ့ဒါဆိုကျွန်တော်ဒီမှာand to try ရှင်းပြောင်းလိုက်ဆိုတော့အဲဆိုရင်
ရလိုက်ပါတော့နော်ဒါနေပြီးဆိုရင်လောလောဆယ်ဒီကောင်ရမလို့တော့ TR Enter နဲ့ချက်နေလိုက်တယ်ဆိုရင်ပြီးရင်တောင်းနေပြီးတော့ E ဖြတ်လိုက်ပါတော့ဆိုတော့အဲဒါဆိုရင်ဒီကောင်လေးပြီးသွားပြီနောက်ပြီးဆိုရင်တော့ဒီအပြင်ဖတ်ဆုံး Y အပြင်ဖတ်ဆုံး Y ကကျွန်တော်360မှာရှိရနော်အဲ့မှာ360မှာရှိအဲ့လို C Enter မဒီ Enter 360 Enter ဆိုရင်တော့60အန်တာဒီကောင်လေးဖြစ်သွားပြီပြီးဆိုရင်ဒါကအာ20ပေါ့နော် radius 20ရှိတဲ့ဟာ18လုံးရှိရဲ့အဲ့တော့ကျွန်တော် C အန်တာဟော sorry smaller C အန်တာ point တစ်ချက်ချ radius က20အန်တာပေါ့နော်ပြီးဆိုရင် C အန်တာ sorry မဟုတ်ဆိုရင်ဒါကိုကျွန်တော်move move on air အနားနေလိုက်တယ်ဆိုရင်ပြီးကျွန်တော် tier enter လုပ်ပြီးတော့လောဆယ်ဒီကောင်လေး trim ဖြတ်လိုက်ပါတော့ trim ဖြတ်ပြီးတော့သူကအစုစုပေါင်းဘယ်နှလုံးရှိမှလဲဆို18လုံးရှိမှဆိုတော့ polar နဲ့ကူးမယ်ဆိုတော့ဒါနှိပ်မယ်ပြီးရင်ဒီမှာဆိုရင် polar ဆိုတဲ့ဟာလေးနှိပ်မယ်သူ့ရဲ့ center point ကိုနှိပ်မယ်စုစုပေါင်းသူက18လုံးရှိမှပေါ့နော်ဆိုတော့18အဲ့ဒါဆိုတော့ဟုတ်ပြီ။ဒါဆိုရင်ခုနလိုမျိုးပါလေး၊သူကဒီပပလဲမှာ18ခုပြီးသွားပြီပေါ့နော်။ပြီးကျွန်တော်ကဒီမှာ trim ဖြစ်မှာပေါ့နော်။ TR အန္တာနှိပ်လိုက်တယ်ဆိုရင်ဒီကောင်လေးဖြတ်လိုက်ဖြတ်လိုက်ပေါ့နော ပြီးသွားပြီဆိုရင်ကျွန်တော်ဒီ grid line နေဆွဲမှာပေါ့เนาะအဲဆိုရင် L enter နေဒီလိုလေးယာလိုက်ပေါ့เนาะဒီလိုလေးဒီကနေဒီလိုလေးယာလိုက်နေဆိုရင်ဒီကနေကျွန်တော်တက်ဆွဲမယ်နားပေါ့เนาะပြီးရင်ကျွန်တော်တို့က line တိုက်ကိုရွေးမှာပေါ့เนาะဆိုတော့ဒီမှာဆိုကျွန်တော်တို့က line type ကိုရွေးမယ်ဆိုတော့ line type ကိုရွေးမယ်ဆိုရင် line ပုံစံပြောင်းမယ်ပေါ့နော်ခုနဒီပုံမှာဆိုရင်ဒါအခုလိုမျိုးအနီရောင်လေးကိုကျွန်တော်က line style ချိန်မယ်ပေါ့နော် line style ချိန်မယ်ဆိုရင်ကျွန်တော်တို့ကအရင်ဆုံးဘာလောက်ရမလဲဆိုရင်ဆိုဒီမှာဆိုရင်ဒါကလေအကယ်လို့မပေါ်ဘူးဆိုရင်ဒီမှာတုတ်ချက်နှိပ်လို့ရတယ်เนาะဒါတစ်ချက်နှိပ်တယ်ဆိုရင်ဒီလိုမျိုးဖြစ်သွားတယ်ဒါတစ်ချက်နှိပ်တယ်ဆိုရင်ဒီလိုဖြစ်သွားတယ်ဒါလေးထပ်နှိပ်တယ်ဆိုရင်ပေါ်လာတယ်ပေါ့เนาะဆိုတော့တခါလေးကျတော့ဒါလေးကတင်းနေမှာဆိုလို့အဲ့တော့မှကျွန်တော်ကဒီမှာလှုပ်ပြီးဆိုဒီအာနာဆိုတဲ့ဟာလေးကိုယူလိုက်အဲ့ဒါဆိုရင် line type ပေါ့เนาะဆိုတော့ line type ကိုကျွန်တော်တို့က LT အဲ့လိုမှမဟုတ်ဆိုတော့ LT enter ဆိုပြီးနှိပ်လဲရှာရပါတော့ပြီးအမှဆိုကျွန်တော်က load ကိုယူလိုက်ယူပြီးမှ center line ပေါ့နော်မှ center 2ဆိုတဲ့ဟာလေးကိုယူလိုက်ယူပြီးဆို okay နှိပ်လိုက်ပြီးဆို okay နှိပ်လိုက်ပေါ့နော်အဲဆိုရင်ကျွန်တော်ကဒီကောင်လေးကို select မှတ်မယ် right click ထောင်းမယ် property ဆိုတဲ့ဟာထဲကိုသွားမယ် line type ဆိုတဲ့ဟာကိုသွားမယ်သွားပြီးတော့ center dot ဆိုတဲ့ဟာလေးကိုယူလိုက်ရွေးပြီးပြီဆိုရင်ကာလာနေရာမှာအနီရောင်လေးရွေးလိုက်ဆိုတော့တစ်ခါလေးမှာဒီ line ကမမြင်ရတဲ့ဟာမျိုးကြီးရှိရဲ့အဲဒါဆိုရင် line ရဲ့ scale ကိုကျွန်တော်တို့ကတွားချိန်ပြီးလို့ရတယ်ပေါ့နော် 0.5 ဆိုရင်ဒါပိုစိတ်သွားရင်ပေါ့နော်ဟုတ်ပြီအဲဒါဆိုရင်ဒါမဟုတ်ဘူးလေကျွန်တော်တို့က3 ၄ပါးကြီးပေးမိရဆိုဒီကောင်ကပိုကျေသွားရင်ပေါ့နော်အဲ့တော့ဒီမှာဆိုရင် line type scale မှာ 0.5 ပဲထားလိုက်ပေါ့နော်ဆိုတော့အငယ်ဆုံးက1ထားလိုက်ပါဒါလောက်ဆိုရင်အဆင်ပြေတယ်ပေါ့နော်အဲပြီးပြီဆိုရင်ဒါကိုကျွန်တော်တို့က line type ကို select မှတ်မယ်ပြီးရင် MA နှိပ်မယ် mesh ပေါ့နော်ပြီးရင် enter ချက်ခေါက်လိုက်မယ်ဒါ center line နေလို့ပေါ့နော်ဟုတ်ပြီ
ဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာဒီဟာလေးကတော့ပြီးသွားပြီပေါ့နော်ဒီပုံလေးကတော့ပြီးသွားပြီပေါ့အဲ့တော့နောက်တစ်ခုထောင်းမယ်ဆိုတော့ဒီ caption ထိုးတာလေးကကျွန်တော်နောက်ဆုံးချမှတ်မယ်ပြောပြမှာပေါ့နော်လောလောဆယ်ပုံဆွဲတဲ့ဟာလေးအရင်ဆွဲလိုက်တော့ဒါကဘာလို့ကျွန်တော်ဟာကျွန်တော်ရဲ့ဟာကဒီကောင်လေးကဒါတော့တေချာလေးဖြတ်လိုက်ပေါ့နော်ကျွန်တော်ခုနဒီဂရီဖြတ်တာနည်းနည်းလိုပါလို့15ဒီဂရီမှာမရှင်ပေးရမှာတော့ဒီလိုဖြတ်ရမှာပေါ့နော်ဆိုတော့ဒီမှာဖြတ်ရမှာပေါ့နော်105မှာဖြတ်ရမယ်ဆိုတော့ဆွဲတယ်ဆိုရင်ဒီဟာထိဆွဲရမှာပေါ့နော်အဲအကြောင်းလို့ကျွန်တော်ခုနဒီဂရီပိုင်းတာလိုလို့ကျွန်တော်ဟာဒီနားမှာတူသွားတာနော်ဆိုတော့ဟုတ်ပြီတခြားပုံတွေလည်းဆွဲအောင်မှာဆိုတော့မဆွဲပြတော့မှတ်ပုံတက်သွားမယ်ဆိုတော့နောက်တစ်ခုကတော့ကျွန်တော်တို့မြင်မြင်သွားလိုက်မယ်ပေါ့နော်အဲတခုရှိတာကျွန်တော်တို့ snap ဆိုတာရှိတယ်ဗျ snap ဆိုတာရှိတယ် o snap ဆိုတဲ့ဟာလေးဖွင့်ထားမယ်ပေါ့နော်ဆိုတော့ command က os command က os nab snap ပေါ့နော်ဆိုတော့ o snap ဆိုတဲ့ဟာလေးဖွင့်ထားပြီးပြီဆိုဒီမှာ object snap မှာအခုကျွန်တော်ဖွင့်ထားတဲ့ဟာရဲ့အကုန်လုံးဖွင့်ထားပါတော့ကျွန်တော်တို့ဒီ nearest တခုဘယ်ကိုပိတ်ထားတယ်ကျန်တာအကုန်ဖွင့်ထားတယ်ပေါ့နော်အဲ့ဒါဖွင့်မှာပဲကျွန်တော်တို့ဥပမာမှာဆိုရင်ဒီ cycle ကိုကျွန်တော်တို့ကထိလိုက်တာ ਨੇ ဒါဒါမျိုး slap မှတ်လို့ရမှာပေါ့နော် no mode ဆိုရင် तू อ่ะ snap မမိဘူးဖြစ်နေမှာဆိုတော့ o snap ဆိုတဲ့ဟာလေးကိုဖွင့်လာပြီပေါ့နော်ဆိုတော့ဒီကောင်လေးကိုဆွဲမှာပေါ့နော်ဒီကောင်လေးဆွဲမှာဆိုရင်အရင်ဆုံးကျွန်တော်က line လေးဆွဲလိုက်မှာပေါ့နော်ပြီးရနဲ့ဒါအောင် slap လုပ်မယ် ma enter ပေါ့နော်ဆိုတော့ဒီကောင်လေးကူးလိုက်ကူးပြီးပြီဆိုရင် l enter နှိပ်မယ် particle line ဆွဲမှာပေါ့နော်ပြန်တောင်းလဲ MA အနာလုပ်မယ်ပေါ့နော်ပြီးရင်ဒီ cycle ကအတွင်းဟာက diameter 14ဆိုတော့ C under ဒါဆိုရင် diameter ဖြစ်တဲ့အတွက်ကြောင့်လို့ D under 14 under ပေါ့နော်ပြီးအတွင်းက14အပြင်ကကြတော့ဘယ်လောက်ရှိလဲဆိုတော့24ပေါ့နော်အဲ C under ပြီးရင် D under 24 under ပေါ့နော်ဟုတ်ပြီဒါပြီးပြီဆိုရင်ကျွန်တော်ဒီကနေဒီထိက30ဆိုတော့ဒါတစ်ချက်နေမယ် CO under ဒီနေ့ဒီထိက30 under ပေါ့နော်ပြီးရင်51 under ဆိုတော့ဒါဆိုရင်ဒီကနေဒီထိက30ဒီနေ့ဒီထိက31ပေါ့နော်ပြီးရင် cycle က alpha ဆိုတော့ alpha ဆိုတော့ C under 5 under ပေါ့နော်ဒီနောက်တစ်လုံး CO လည်းဒီမှာယူရှင်းမယ် 5 under ပေါ့နော်ပြီးရနဲ့ l under ဒီ point ကနေဒီ point ထိရှိမယ်နောက်ပြီးတော့နောက်ထပ်ဟာဒီ point ကနေဒီ point ထိရှိမှာပေါ့နော်ပြီးရနဲ့ဒါ trim ဖြတ်လို့ရတယ်ဆိုတော့ dr under under နှစ်ချက်နေ trim ဖြတ်ပေါ့နော်ဆိုတော့အဲ့ဒါဆိုရင်ကျွန်တော်ဒီဟာလေးပြီးသွားပြီဆိုတော့ဒီအပြင်ဖက်ကအတွင်းက5အပြင်က10ဆိုတော့ကျွန်တော်တို့ကထပ်မဆွဲဘဲနဲ့ offset ပြစ်လို့ရတယ်ပေါ့နော်offset ကဒီ30ရနေ5ကိုနှုတ်လိုက်တယ်ဆိုရင်5ဆိုတော့ o under 5 under ဆိုဒီမှာ5ပြစ်ဒီပြင်5ပြစ်ဒီပြင်ကို5ပြစ်လိုက်အောင်เนาะဟုတ်ပြီအဲ့ဆိုဒါလေးပြီးသွားပြီဒီကောင်လေးဆွဲပြီးသွားပြီပြီးဆိုကျွန်တော်ကဒီကနေ့ဒီချီက30ရှိမယ်ဗောနော်အဲ့ဆိုရင် co under 30 under ဗောနော်ပြီးရနေဒီကနေ့ DT ကဘယ်လောက်ရှိမလဲ25ပေါ့နော်အဲဆိုရင် CO under 25 under ပေါ့နော်အဲဆိုရင်ကျွန်တော်ဒီကောင်လေးဒီကောင်လေးရသွားပြီပေါ့နော်ဒီကောင်လေးရသွားပြီဆိုရင်ဒုကဘာဘာဘယ်လောက်ရှိအတွင်းက diameter 30ရှိရဲ့အပြင်20ရှိရဲ့ပေါ့နော်အဲဆို C under ဒီအတွင်းက sorry ဒါ diameter ဆိုတော့ D ထပ်လိုက်မှာပေါ့နော်မှာ diameter ဆိုတော့ d ပေါ့နော် d under အတွင်းက30 under ပေါ့နော်ပြီးရင် d under c under d under အပြင်က20ပေါ့နော်အဲဆိုရင် diameter 20ဆိုရင် d y လေးပြီးသွားရင်အဲဆိုရင်ဒါဒီကနေ့ဒီချီက30ပေါ့နော် r 30ဆိုတော့ fillet 30ချိုးမယ်ပေါ့နော် f under r under 30 under ပြီးရင် t under no trim ပေါ့နော် no trim no ဆိုသူဖြတ်အောင်မလို့အဲ့ဒါဆိုဒါနဲ့ဒါနဲ့
ဆိုတော့ဒီကောင်လေးပြီးသွားပြီပေါ့နော်ဒီကောင်လေးပြီးသွားပြီပြီးဆိုရင်ကျွန်တော်ကဒီ line လေးဆွဲမယ်ပေါ့နော်ဒီ line လေးဆွဲမယ်ဆိုရင်အရှေ့ကတော့ site လောက်ရှိလို့ရတယ်ဒါပေမဲ့ down က40 degree ဖြစ်ရမှာပေါ့အတူ center ဒီကနေပေါ့နော်အဲ့တော့ L center ပြီးကျွန်တော်ဒီမှာဆွဲလိုက်ပြီးတော့ဒီမှာ auto mode လေးခဏဖြတ်ထားလိုက်ပေါ့နော်ပြီးဆိုဒီမှာတူ down down လေးရှိရပေါ့နော် down လေးကဒီမှာ40 degree ဆိုတော့ကျွန်တော်က tab လေးတစ်ချက်နှိပ်လိုက်မယ် tab လေးတစ်ချက်နှိပ်လိုက်မှ40 degree ပေါ့နော်40 degree ဆိုတော့ခဏလေးမှာဆိုရင်ကျွန်တော်တို့ဒါကိုကြည့်မယ်ဆိုရင်ဟောဒီ radius ကတော့ကျွန်တော်တို့မတည်တော့အဲ့တော့ဟုတ်ပြီဒါဆိုရှည်ချင်လောက်ရှည်ပြီးတော့တောင်ကို40 degree မှာဆွဲမှာပေါ့နော်အဲ့ဆို L under မှာဆိုရင်ဒါရှည်ချင်လောက်ရှည်ပြီးတော့ W တစ်ချက်နှိပ်လိုက်40 degree ပေါ့နော်ဆိုတော့ရပြီအဲ့တော့ FA anda down the line match လုပ်လိုက်ပါတော့။အဲ BB ဆိုရင်ကျွန်တော်ကအဲဒီကနေဒီထိက30ပါတော့။30ဆိုတော့ဒါလို့ CO anda ဒီကနေဒီထိက30ပါတော့။ဟုတ်ပြီ။အဲ BB ဆိုကျွန်တော်ကဒီကနေဒီထိကနေဒီလို့ arc လေးဆွဲချင်တယ်ပါတော့။ဆိုတော့မှာဆိုရင်ဒီ arc ကိုယူမယ်။ဘာဖြစ်မလဲဆိုရင် center ရဲ့ start ရဲ့အဲ့ဒီဆိုတဲ့ဟာလေးကိုယူလိုက်စင်တာဆိုတာဒီကနေစင်တာတစ်ချက်ကလစ်မယ်တစ်ချက်ကလစ်မယ်တစ်ချက်ကလစ်မယ်ပေါ့နော်ဆိုတော့အဲ့ဒါစင်တာရဲ့ start ရဲ့အဲ့ဒီဆိုရင်ခုနဒုတိယချက်မှာရှိတဲ့ပုံတိုင်းဖြစ်သွားဆိုတော့ဒီကောင်လေးကဟိုဟာ line ဆိုတော့ MA center match လုပ်လိုက်ပါတော့ပြန်တဲ့ဒါလေးက R6ဒီကောင်လေးက R set ပေါ့เนาะဆိုတော့ဘယ်လိုဆွဲဆွဲဆွဲလို့ရလဲကျွန်တော်ကဒီလိုဆွဲလိုက်မယ် C under ပြီးဒုတိယလေးပေါ့เนาะဒီ point လေးမှာ click under 6 under ပေါ့เนาะပြီးဟုတ်ပြီဒါလည်းဆိုလဲအဲ့လိုပဲ C under နှစ်ခုဖြတ်တဲ့နေရာလေတန်တာပါเนาะအဲ့ပြီးပြီဆိုရင်ခုနအတိုင်းပဲကျွန်တော်တို့ကဒီ arc လေးကိုယူမယ် center ရဲ့ start ရဲ့ end ရဲ့ပေါ့เนาะဆိုတော့မှာဆိုရင် center ရဲ့ start ရဲ့ end ရဲ့เนาะပြန်လဲနောက်တစ်ချက်နှိပ်မယ် center ရဲ့ start ရဲ့ sorry ဒီအလေးနှိပ်မယ်ပေါ့เนาะဆိုတော့အဲ့ဆိုရင်center ရဲ့ step ရဲ့ end ပေါ့နော်ဒါပြီးဆိုကျွန်တော် tr နှစ်ချက်နှိပ်ပြီးဆိုဒီမှာ trim ဖြတ်မယ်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 ဒါလေးကတော့ e နဲ့ဖြတ်လိုက်ပေါ့နော်ဆိုရင်ဒါဒီကောင်လေးပြီးသွားပြီဆိုတော့ဒီမှာဒီကောင်လေးပြီးသွားပြီဆိုရင်တော့ဒီအတွင်းငါးကြတော့6ရှိတယ်ဒီအပြင်17ရှိရယ်ဆိုရင်17ထဲနေ6ကိုနှုတ်ရင်ငါနော်အဲဆိုရင်O under 5 under ပေါ့နော် offset ကို5ပြစ်လိုက်ပါဆိုလဲ offset ကို5ပြစ်လိုက်ဒီဘက်ကိုလည်းဒါ offset ကို5ပြစ်လိုက်ဆိုတော့အဲဆိုရင်ဒီအပြင်ဖက်အဝိုက်လေးရပါပြီပေါ့နော်ဆိုတော့အဲဆိုရင်ဒီကောင်နဲ့ဒီကောင်နဲ့က R 30ရှိမှာဆိုတော့ F under R under 30 under ပြီး trim ဖြတ်မှရမှာပေါ့နော် D under trim ဖြတ်လိုက်အဲဆိုရင်ဒါနဲ့ဒီကောင်လေးနဲ့ပါเนาะအဲဆိုရင်ဒီကောင်လေးက R30 ဖြစ်သွားတယ်ဒီကောင်လေး R30 ဖြစ်သွားတယ်ဆိုတော့ဟိုကျွန်တော်ဆွဲပြတာမြန်လာတော့မသိဘူးပေါ့เนาะဒါပေမဲ့ကွာနဲ့ကိုစွဲတဲ့အချိန်ကြာရင်တော့ဟိုနားမလည်တာရှိနောက်နည်းတော့နောက်ပြန်ရေးကြည့်ပေါ့เนาะကျွန်တော်ကတော့ဗီဒီယိုရှေ့မှာဆိုလို့မြန်လေးဆွဲပြတာပေါ့အဲတော့ဒီကောင်လေးပေါ့เนาะဒီကောင်လေးကဒီ cycle လေးကတော့ဒီကနေစတာပေါ့เนาะဒီကနေစပြီးတော့ R20 ရှိရယ်เนาะဆိုတော့ R20 ရှိရယ်ဆိုသူ့ရဲ့ center ဒီမှာရှိတယ်ဒီ point ကနေ R20 ရှိအဲ့တော့ C under မဆန်တာ B 20 under ပါเนาะဆိုတော့အဲ့အားရေပြီးရင်ဒီကောင်နဲ့ဒီကောင်နဲ့က R30 နဲ့ fill လုပ်မှာเนาะ F under R under R30 under ဆိုရင်မဆိုရင်ဒါ R30 ပါเนาะဒီကောင်လေးက R30 ရှိမယ်နောက်ပြီးတော့
L အန်ဒါနေပြီးတော့ဒီကနေ့ DC ကအဖြောင်းပေါ့နော်အဲဒါဆိုရင်ဒီကနေ့ DT ကအဖြောင်းအဲဒါဆိုရင်ဒီကောင်လေးပြီးတော့ပြီးရင်ဒါလေးကိုကျွန်တော်က DR အန်ဒါအန်ဒါအဲသူကဒီပုံကတော့တေချာတော့မရှင်းဘူးပေါ့နော်ဒါပေမဲ့ကျွန်တော်ညာလေးဖြတ်လိုက်မယ်ဆိုတော့ဒီမှာဒီကောင်လေးဖြတ်လိုက်မယ်ပေါ့နော်အဲ့တော့ဒီကောင်လေးလည်းဖြတ်လိုက်မယ်ပြီးရင်ဒါလို့ e enter ဆိုရင်ခုကျွန်တော်ဒီကောင်လေးပြီးသွားပြီပေါ့နော်ကျွန်တော်ဒါအရှိနေဆိုရင် r e c sorry r e c enter နေလိုက်ပြီးဒီလို5 bb ဆိုရင် dr enter enter နဲ့ချက်နေလိုက် sorryမစရင် TR နာအနာနဲ့ချက်နေလိုက်ပါတော့ပြီးတော့ဆက်လက်မပြီးဖြတ်လိုက်လေဆိုရင်ကျွန်တော် grid line ကအခုလိုညီသွားပါတော့ဆိုတော့အဲဆိုရင်ဒီကောင်လေးပြီးသွားပြီဆိုတော့အပြီးပြီဆိုရင်ကျွန်တော်တို့ကနောက်တစ်ပုံထပ်ဆွဲမှာပါတော့ဆိုတော့ share ကနှပုံကိုဆွဲပြီးပြီဆိုတော့တပုံပြီးတိုင်းတပုံဆွဲပါ share နှပုံဆွဲပြီးပြီဆိုတော့ဒီလောက်ဆိုရင်နည်းနည်းလေးတွေးမှုလာပြီလို့အမလို့ရတာပေါ့နော်အဲ့တော့နောက်လာမဲ့ပုံတွေကိုကျွန်တော်တို့အမြန်ဆုံးလေးနဲ့ပကံလုံးစီးပြီးတော့ဆွဲကြမှာပေါ့နော်မြန်မြန်ပဲတွားရအောင်ဆောဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့မြန်မြန်ဆွဲမှာပေါ့နော်โอเคစပြီနော်ဆိုတော့ L and R ဆွဲမှာဒီမှာဖွင့်ထားလိုက်အောင်ပေါ့နော်ဆိုတော့ L and R ပြီးရင် L and R ပေါ့နော်ပြီးရင်ဒီကောင်လေးကိုယူ M A and R တော့လေ sorrymesh mesh ပေါ့နော်ဆိုတော့အဲ့ဒါပြီးပြီဆိုရင်ကျွန်တော်ဒီကနေ့ဒီချက်30အဲ့တော့ c o n a ဒီနေ့ဒီ30ပေါ့နော်ဆိုတော့လောလောဆယ်ဒီ cycle အဝိုင်းလေးတဲ့ဟာပဲရင်ဆွဲလိုက်မယ်အဲ့တော့ကျွန်တော်ဒီမှာကြည့်မယ်ဆိုရင်ဒီကောင်ကကျွန်တော်ရဲ့ဒီ cycle လေးရဲ့ diameter ဘယ်လောက်ရှိမလဲဒီ point ကနေနော်ဆိုတော့ဒီ point ဆိုတော့ဒီ point ကနေဒါဘယ်လောက်ရှိမလဲဆိုရင်caption လိုက်ရှာအောင်ဆိုတော့50ရှိရေเนาะ50ရှိရေအဲဆိုရင်ဒီ50ရဒီမှာဒီစံတာပေါ့เนาะအဲဆို c and r d and r 50 and r ပေါ့เนาะပြီးရင်ဒီကောင်လေးရကျတော့ဘယ်လောက်ရှိမလဲဆိုတော့အတွင်းဟာ diameter 8 20အဲ c and r ဒီဘက်ချမ်းเนาะ diameter မားနေမယ် d and r အတွင်းဟာ8 c and rd and r အပြင်20เนาะအပြင်20ဟုတ်ပြီအဲဆိုရင်ဒီ wine လေးတွေပြီးသွားပြီပြီးရင်ကျွန်တော်ဒီ6ခိုးက diameter 3ရှိတဲ့ကောင်လေးအမ်ပြီးရင်သူ့ရဲ့ဟာက d 14မှာရှိတဲ့ l c and r ဒီကောင်လေး and r ပြီးရင် d and r 14 and r ပေါ့เนาะပြီးရင်ဒါလေးက grid line ဆိုတော့အဲ့ဆိုရင်ဟုတ်ပြီအဲ့ဆိုရင်ဒါလေးပြီးရင် c and r ဒီကောင်လေးက diameter 3ဆိုတော့ဒီမှာဆိုရင်ကျွန်တော် d and r 3 and r ပေါ့နော်ဆိုတော့ဒါလေးကိုဆက်လက်မှတ်ပြီး move ပြမယ်ဆိုတော့ m and r ပေါ့နော်ပြီးရင် center ကိုယူကောင်လေးရဲ့ဆိုတော့ဟုတ်ပြီဒီမှာဆိုရင်ဒီဒါကိုဆက်လက်မှတ်မယ်ပိုလာကောက်မယ်ပြီးရင်စင်တာပွိုင်းကိုရွေးမယ်ဒီကောင်ကစုစုပေါင်း6လုံးရှိမှာ6လုံး360အဲဆိုရင်မှန်တော့ရပါတော့အဲဆို enter ပြီးရင်ဒီကောင်လေးကကျတော့ဒါမတူဒေချာကြည့်လိုက်เนาะဆိုတော့ radius ကဒီမှာ2 point ရှိမယ်ဒီမှာ2 point ရှိမယ်ဒီအပြင်ဘက်ကဟာကဒီအတွင်းက point ဒီအတွင်းကဟာဒီဘက်ခြံက point ဆိုတော့ဒါကR20 ရှိရဲ့ cycle လေးဒီကနေ့ R20 ရှိရဲ့ cycle လေးကိုဆွဲမှာပေါ့နော်ဒီကနေ့20ရှိရဲ့ cycle လေးကိုဆွဲမယ် PC and R ဒီအတွင်းကနေကြတော့ဘယ်လောက်ရှိတဲ့ဟာလေးလဲဆိုရင်15ရှိတဲ့ဟာလေးပေါ့နော်ဆိုတော့15ရှိတဲ့ဟာလေးဆွဲမယ်ဆွဲပြီးပြီဆိုရင်ဒါဒီကနေ့ဒီချီက30ဆိုတော့တဝက်ဆိုတော့5အဲ့ဆို L and R ဆိုတော့ဒီကနေ့ဒီချီကပြီးရင်
m enter ဒီကနေ့ဒီကကျွန်တော်ဘာလို့ရွှေ့လို့ file ရွှေ့လိုက်မယ်ပေါ့နော်ဘာလို့ဆိုတော့သုံးပတ်မို့လို့ဒီကနေ့ဒီက30ဆိုအဲဆိုရင်ဟုတ်ပြီ eas enter ပေါ့နော် enter နှစ်ချက်နှိပ်လိုက်တယ်ဆိုရင်ဒါပြီးပြီးဆို dr enter enter နှိပ်လိုက်တယ်ဆိုရင်ဒီက enter enter နှိပ်လိုက်တယ်ဆိုတာ trim ဖြတ်လိုက်တယ်ပေါ့နော် trim ဖြတ်လိုက်တယ်ပြီးရင်ဒီကောင်လည်း trim ဖြတ်လိုက် trim ဖြတ်လိုက်တယ်ပြီးရင်ဒါခုကျွန်တော် e နဲ့ဖြတ်လိုက်မှာပေါ့เนาะအဲဆိုရင်ဒီကောင်လေးတော့ရပါပြီဒီကောင်လေးတော့ရပါပြီဆိုတော့ fill လက်ကတော့ဘယ်လောက်ချိုးမလဲဆိုရင်တောင်းလေးတောင်းကိုတဲ့ r2 နဲ့ချိုးပေးပါတဲ့ဒီ r2 နဲ့လုံးပေးပါပေါ့เนาะအဲဆိုရင် f under r under 2 under ပေါ့เนาะ d under trim လုပ်မယ်ဆို trim လုပ်မယ်ပေါ့เนาะ yes trim လုပ်မယ်ပြီးရင် fill လက်ကိုအဲဟုတ်ပြီအဲဆိုရင်ကျွန်တော်ဒီကြောက်ကက်လို့လို့ပါလို့ဟာလေးပြီးရောရပါတော့အဲဆိုရင်ဒါကိုကျွန်တော်ဆောင်းကြည့်မှာဆိုရင်ဒီကောင်လေးပေါ့နော်ကျွန်တော်ဆလတ်မှတ်မယ်ဆလတ်မှတ်ပြီး mi အသားခောက်ပြီးတော့ဒီမှာ click ချမယ်ဒီမှာ click ချမယ်မေရာခောက်လိုက်တယ်ဆိုကြောက်ကက်လို့လို့အဆုပ်လို့ဟာလေးပြီးရောရပါတော့ဆိုတော့အဲဆိုရင်ဒီဝိုင်းပြီးရောပြီပြီးတော့ပြီဆိုရင်ကျွန်တော်ကဒီ cycle ထပ်ဆွဲမယ်ဒီ cycle ကတနေ့ DC က60နှစ်ရှိပါတယ်အဲဆိုရင် offset နဲ့တွားလဲရတယ်ဒါမှမဟုတ် copy နဲ့တွားလဲရတာပေါ့เนาะကျွန်တော်ကတော့ copy နဲ့တွားတာပူကြိုက်တယ်အဲဆိုတော့အဲဆိုရင်ဒါလုပ်မယ် CO enter ကျွန်တော်ဒီဘက်ကို60နှစ်ပြစ်မယ်ပေါ့เนาะအဲဆိုရင်ဒီကောင်လေးဖြစ်ပြီဒီ Y ကအတွင်းက20အပြင်က30ပေါ့เนาะအဲဆို C enter D enter အတွင်းက20ဒီ o under 20ထဲကနေ30ကိုနှုတ်ရင်30ပေါ့เนาะအဲဆို30 under ဆိုတော့ဒီမှာဆိုရင်ဒါ30ပေါ့เนาะများအတွက်တော့ပဲဖြစ်ရမှာ sorry offset ဆိုတော့အဲဆိုရင် o under diameter ပို့လို့ဒီเนาะ o under 5 under ပေါ့เนาะ5 under ဆိုရင်ခုလိုမျိုးဆိုတော့ပြန်တိုင်းကြည့်ရင်လည်းခုနကကျွန်တော်စဉ်းစားရမှန်လားပေါ့เนาะပြန်တိုင်းကြည့်ရင်လည်းအာဒိုင်မီတာ15ဟုတ်ပြီဆိုရင် C N D N နေချီဆိုရင်30ပေါ့နော်ဒါဆိုဟုတ်ပြီအဲဒါဆိုโอเคဒါလေးပြီးသွားပြီဆိုတော့ဒီဘက်ပိုင်းလေးပြီးသွားဆိုတော့ဒီနေ့ဒီချီကဖီလက်ကဘယ်လောက်လေးချိုးထားလဲဆိုရင်50ချိုးထားပါပေါ့နော်အဲဆိုရင် F N R N 50 N T N no trim ပေါ့နော် trim မဖြတ်ဘူးလေနော်အဲဆိုရင်ဒါနဲ့ဒီကောင်လေးနဲ့ချိုးလိုက်50ချိုးလိုက်ပြီးရင်ဒီကောင်နဲ့ပြီးအသားတစ်ချက်ပြန်နေဒီကောင်နဲ့ဒီကောင်လေးနဲ့ချိုးလိုက်အဲဆိုရင်ကျွန်တော်ဟာဒါလေးပြီးသွားပြီဆိုတော့ဒီဘိုင်းလေးပြီးသွားပြီပေါ့နော်ပြီးရင်နောက်တစ်ဘိုင်းကဒီကောင်ဒီကောင်ကဒီနေ့ဒီတရား80ရှိရဲ့တဲ့ဒီတောင်းက129ရှိရဲ့ဆိုတော့ကျွန်တော်တို့ကဒီလိုတစ်ဖြောင်းဆိုရင်မြင်းဖြောင်းဆို180ရှိရလीเนาะဆိုတော့ဒီကနေ့ဒီဒီတောင်းလေးကိုလိုချင်တယ်ဆိုရင်180ထဲကနေ129နှုတ်မှာပေါ့เนาะအဲ့တော့ escape နှိပ်ပြီးတော့ဒီမှာ CAL ဆိုပြီးတော့နှိပ်လိုက် calculator ပေါ့เนาะ calculator ဆိုရင်ကျွန်တော်က180နှုတ် 129ပေါ့เนาะအဲ့ဆိုရင် enter တစ်ချက်နှိပ်လိုက်တယ်ဆိုရင်ဘာဖြစ်သွားလဲ CAL under 129 note sorry 180 note 129 အဓာနေလိုက်တယ်ဆိုရင်ဒီမှာ51ပေါ့နော်ခုနကကျွန်တော်တုံညာနှလုံးဖြစ်သွားတယ်အဲ့မှာဆိုရင်51ပေါ့နော်ဆိုတော့51 degree အဲ့ဆိုရင် L underကျွန်တော်ဟာဒီကနေ့ဒီထိကဒီမှာပိုလာဟိုဟာလောက်ထားတဲ့ဟာလေးကိုအော်တိုလေးကိုဖြောင်းလိုက်ပါတော့ဆိုတော့ distance က80ရှိမယ်ပြီး depth ချနေမယ်နောက်တစ်ခုက down ပါတော့ down ကကျတော့51ရှိမယ်ဆိုတော့ under နေလိုက်တယ်ဆိုရင်ခုနကကျွန်တော်ဒီကောင်လေးပေါ့နော်ဒီကောင်လေးရတယ်ဆိုတော့ဒီ point ကနေကျွန်တော်တို့ကဒီထိပ်ကနေဆက်ဆွဲလို့ရပါတယ်ပေါ့နော်အဲဆိုရင် diameter 20နဲ့30ပေါ့ဆိုတော့20နဲ့30ကိုကျွန်တော်ကဒီလူဆွဲမနေတော့ဒီနှစ်ခုကိုကျွန်တော်ဆက်လက်မှတ်မယ် CO under ပြီးရင်ဒီ cycle ကနေပြီးမှ
ဆိုင်ကယ်ကနေ point ကောက်ပြီးတော့တန်းနေယူလိုက်အဲ့ဒါဆိုပြီးသွားပြီပေါ့နော်ဆိုတော့ဒီကောင်လေးဆွဲပြီးသွားပြီဟုတ်ပြီအဲ့ဒါဆိုရင် feel လက်ကတော့တန်းနေဒီ ठी ကိုဘယ်လောက်ဆို R30 ပေါ့နော်ဟုတ် sorry R100 feel လက်ပေါ့နော်ယူတာ MA under match ဖြစ်အောင်ပေါ့နော်အဲ့ဒါဆို point လောက်လိုက်အဲ့ဒါဆိုရင် feel လက်က F under R under တရား under ဒီ under မှာ no trim ပေါ့နော်ဆိုတော့ no trim လုပ်ပြီးသားဆိုဟုတ်ပြီအဲ့ဆိုရင်တရားနေဒီတီလုံးမယ်အနာတစ်ချက်နေမယ်တရားနေဒီတီလုံးမယ်ဆိုတော့ဟုတ်ပြီဒီကောင်လေးပြီးသွားပြီပေါ့နော်ဆိုတော့ okay ပါနောက်တော့ထပ်ဆွေးမယ်ပေါ့နော်ဆိုတော့နောက်လာမယ့်ပုံတွေတော့ကျွန်တော်မြင်မြင်ပဲတွားလိုက်တော့မယ်ပေါ့နော် okay ဒီမှာဆိုဒါ C က R20 ပေါ့နော် C under 20 under ပေါ့နော်ပြီးဆိုဒါကနေဒီတီက140ပေါ့နော်အဲ့140 under ပေါ့နော်အဲ့ဒါကို m under ဒါဆိုရင်ဒီ trig လေးရဲ့သူက center mid point ကိုပြောတာပေါ့နော်ဆိုတော့ပြီးရင်ဒါလေးကိုတစ်ချက်ထောက်လိုက် auto move ပြေးလိုက်ပြီးရင်ဒါတည်းနေဒီက20ပေါ့နော်အဲ့တော့ l under say under one no b m under mid point tha b c o under dia ni detail copy ku lai b l under dia ne one say one say one no b d dia under ပြန်ပြလိုက်ဆိုတော့အဲဆိုရင်ဒီကောင်လေးပြီးသွားပြီပေါ့နော်ပြီးပြီဆိုရင်ကျွန်တော်ကဒီ center line လေးဆွဲမယ်ဆိုတော့ L under ဒီလိုလေးရလိုက်အဲဆိုရင်ဒီကနေဒီ ठी ပေါ့နော်L under ဆိုတော့ဒါဆိုရင်ဒီကောင်လေးက center line ဖြစ်မှာအဲ့တော့ကျွန်တော်ဒီဖက်မှာဆွဲထားတဲ့ဟာကို MA enter လုပ်ပြီးတော့ center point လေးပြီးလိုက်ပါတော့ mesh လုပ်လိုက် mesh လုပ်လိုက်ပြီးရင်ဒီကောင်က CO under one เนาะတရားနေဒီတီက20လို့မှာတော့20လို့ပြောထားတဲ့အတွက်ကြောင့်လို့30ဒီဘက်ကိုလည်း30ပါเนาะပြီးရင် MA under ဟုတ်လားပြီးဆိုရင်ကျွန်တော်ဟာတရားနေဒီတီကတရားနေဒီတီကဘယ်လောက်ရှိမလဲဆိုရင်ဒီနေ့ဒီကဘယ်လောက်ရှိမလဲဆိုရင်ကျွန်တော်80ပေါ့နော်ဒီ80ထဲကနေ20နှုတ်လိုက်တယ်ဆိုရင်60 60ဆိုရင် CO under ဒီနေ့ဒီတတဲက60ပေါ့နော်ဆိုတော့အဲဆိုရင်ဒီကောင်လေးပြီးအဲဆိုရင် TR under under အနှစ်ချက်နေလိုက်အဲဆို trim ပြက်trim ပြက်လဲပေါ့เนาะပြီးဆိုရင်တัวဒီကနေဒီတိအပေါ်က60ရှိတယ်အောက်က80ရှိတယ်အဲ့တော့ l under 60 under ပေါ့เนาะပြီးရင် m under point ကနေ mid point ရွှေ့လိုက်ပြီးဆိုရင်သူ့ဒီအောက်မှာရှိတဲ့ကောင်က80ရှိတယ်ပေါ့เนาะအဲ့ဆို l under60 under ဒီ m under ပေါ့နော်ဒီကောင်ဒီတိရွှေ့လိုက်ပြီးရင်ဒီပြင်ရကောင်ကလည်း m under တို့ကယနေ့ဒီတိ20ရှိရဆိုတော့20ရွှေ့လိုက်ဆိုတော့အခုလိုမျိုးလေးပေါ့နော်အပေါ်ကောင်60အောက်ကောင်20အဲ့ဆိုရင် l under ပေါ့နော်ချမ်းမယ် l under
အဲ့ဒီကောင်လေးပြီးသွားရင်ဒီကောင်လေးပြီးသွားရင်တော့အဲ့ပြီးပြီဆိုရင်ကျွန်တော်ဒီကနေ့ဒီကနေ့ဒီစန္ဒာထီက100ရှိရယ်အဲ့တော့ O under 100 under ဒီကောင်ကို100ပြစ်လိုက်ဆိုတော့ကျွန်တော်တို့ကဒီကနေ့ဒီထီကဒီကနေ့ဒီထီ100ပြစ်ထားတာပေါ့နော်အဲ့တော့100ပြပြပြဆိုရင်တော့ဒီကနေ့ဒီချီကလည်းဘယ်လောက်ရှိမလဲဆိုရင်ဒီနေ့ဒီက150ရှိမှာပေါ့နော်အဲ့တော့ L under sorry L under ဒီတက်ဆက်ထားအောင် M under ဒီနေ့ဒီချီကဘယ်လောက်ရှိမလဲဆိုရင်150ရှိမှာပေါ့နော်ဆိုတော့အဲ့ဆိုရင်ဒါ150ပြီးပြီဆိုရင်ဒီကောင်လေးကကျွန်တော်တို့ဟိုဟာပေါ့နော် grid line လေးလောက်ထားတာအဲ့တော့ e ace is that ဟာအဲ့ဆိုရင်ဒါလေးကကျွန်တော်ဟာလေးက grid line လေးပေါ့နော်ဆိုတော့ grid line လေးဒီအနီလေးကဒီအနီလေးဆိုတော့ဒီကနေ့ဒီစီက80ဒီကနေ့ဒီစီက60ရှိရဆိုတော့တော့ဝက်ဆိုတော့30ဆိုတော့အပေါ်30အောက်30ပြန်ပါပေါ့နော်အဲ့တော့ o under 30 under ပြီးရင်အပေါ်30ပြည့်အောက်က30ပြည့်ပေါ့နော်ပြီးရင် ma under ပေါ့နော်ဆိုတော့ဟုတ်ပြီဒါဆိုရင်30 30ပြည့်ပြီးသွားရင်ပြည့်ပြီးပြီဆိုရင်တော့ဒီကနေ့ဒီချီကဘယ်လောက်ရှိမလဲဆိုရင်60တန်းနေ60နှုတ်20 20တန်းနေ3ဝက်ဆိုတော့30 30ဆိုတော့30ရှိမှာပေါ့เนาะဆိုတော့ L under ပေါ့เนาะဘယ်မှာဆိုဒီကနေ့ဒီချီက30ပြီးရင်ဒီလောက20ရှိရယ်အဲ20ပြီးရင်အပြင်ဖက်ကကျတော့ဒီအောက်ကိုဘယ်လောက်ရှိလဲဆို80ရှိရယ်ပေါ့เนาะဒီမှာဒီကောင်လေးက80ရှိရယ်အဲ့တော့ဆိုအဲဆိုရင်ဒီကောင်လေးပြီးသွားပြီဒီဘက်ခြမ်းလေးပြီးသွားပြီပေါ့နော်ပြီးသွားပြီဆိုရင်ကျွန်တော်တို့ကနောက်ထပ်ဘာပြန်လုပ်မလဲဆိုရင်ဒီကနေ့တော့ဒီစန္ဒာကနေဒီစန္ဒာထိကဘလောက်ရှိလဲပေါ့เนาะဆိုတော့ဒီကနေဒီထိက60ရယ်20ရယ်ဒီကောင်ရဲ့တဝက်က60တဝက်ဆို30ပေါ့เนาะ60ရယ်20ရယ်ပေါင်းရင်130 130ရယ်30ရယ်ပေါင်းရင်140ရှိမှာပေါ့ဟုတ်လားကျွန်တော်ပြန်တွက်ကြည့်မယ်เนาะ60ရှိမယ်ဒီကောင်လေးပေါ့เนาะဆိုတော့ဒီကောင်လေးကနေဒီထိကဘလောက်ရှိလဲဒီကနေဒီထိက60ရှိမယ်60ရယ်20ရယ်ပေါင်းရင်130130ရဲ့30ရဲ့ပေါင်း140ရှိမှာပေါ့နော်အဲအကြောင်းလို့ o o under 140 under ဒီကနေ့ dt ကို140ပြစ်လိုက်ဆိုတော့ eh ဒီ eh ပေါ့နော် is that ထွက်လိုက်မယ်ဆိုတော့ is that ညစ်ထွက်လိုက်ဆိုတော့ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဟာဒီကနေ့ဒီကောင်လေးရှာလိုက်ပေါ့နော်ဆိုတော့အဲ့ဒါပြီးပြီဆိုရင်ဒီကနေ့ဒီထိရသူက60ဆိုတော့ဒီဘက်30ဒီဘက်30ပေါ့နော်အဲ့တော့ o under 30 under ပေါ့နော်ဒီဘက်3030ပါเนาะ yeah yes and now ဆိုရင်ဟုတ်ပြီဒီကောင်က30 30ပါเนาะဆိုတော့ဒီကောင်လေးရသွားပြီဆိုတော့သူကဒီကောင်ကဘယ်လောက်တိရှိမလဲဆိုရင်ကျွန်တော်တို့ဒီကနေ့ဒီထိကဒီစန္ဒာကနေဆိုရင်သူက
80ရဲ20ရဲ130ရဲ20ရဲပေါင်းအောင်ပါဘောเนาะအဲ့တော့ L N R လောက်လိုက်မယ်ဒီကနေဒီထိဆိုရဲကောင်းလေးဆိုတော့ဒါကဒီကနေဒီထိကနောက်ဘယ်လောက်ရှိမလဲဒီစန္ဒာနေဆို80ရဲ20ရဲပေါင်း100 100ရဲ130ရဲပေါင်း230 230ရဲ20ရဲပေါင်းရင်250ပေါ့เนาะဆိုတော့အဲ့ဆိုရင်တောင်း CO under ဒီအောက်တဲ230ဆိုတော့ဒီမှာဆိုရင်ဒါဒီကောင်လေးကဒီလိုဖြစ်သွားရပါတော့အဲဆိုရင် L under VS under ပါတော့ဆိုတော့ဟုတ်ပြီဒါရဲ့ဒါရဲ့ဒါရဲ့ L under ပါတော့အဲ့ဒါအဲ့ဒါဟုတ်ပြီကျွန်တော်ဒီကောင်ကြီးဖြတ်လို့ရတယ်เนาะတော့ဒါမျိုးလေးဖြစ်သွားပြီပြီးရင်ဒီကောင်ကလည်းဒီတတဲက L under ပေါ့เนาะပြီးရင်ဘယ်လိုမျိုးဖြစ် L under ပြီးရင်ဒါလည်း L under ဆိုတော့ TR underဆိုတော့ကျွန်တော်ရေပိုက်ကောင်းလေးကဒီလိုပုံစံလေးဖြစ်သွားပြီပေါ့เนาะဆိုတော့အဲ့ဒါပြီးပြီဆိုကျွန်တော် fillet ချိုးတော့မယ်ဆိုတော့ fillet ချိုးလိုက်ရင်တော့သူပြန်လာတဲ့ဟာနဲ့တူသွားပြီပေါ့เนาะ fillet ချိုးမယ် fillet ချိုးမယ်ဆိုရင်ဒီကောင်လေးက R50 ပေါ့เนาะဒီအကွေးလေးက R50 ဆိုရင် F under R under 50 under ပေါ့เนาะပြီးရင်ဒီ under မှာကျွန်တော်က trim မယ်ပေါ့เนาะ trim မယ်ဆိုရင်အဲဒါဆိုရင်R50 ဆိုတော့ဒီကောင်လေးဆိုရင် R80 ပေါ့เนาะ F under R under 80 under ပေါ့เนาะပြီးရင်ဆိုတော့80 under ဒါလည်းမထွင်းဘူးပြီးဒီကောင်လေးဆိုရင်ကျွန်တော်တို့ဘယ်လောက်ရှိမလဲဆိုရင် R20 ပေါ့เนาะဆိုတော့ F under R under 20 under ပေါ့เนาะဆိုတော့ဒါနဲ့ R20 ပေါ့ပြီးရင်ကျွန်တော်အားလေးဒီနားလေးမှာဟိုအလေးဖြစ်မှာပေါ့နော်ဒီကနေ့ဒီတိက R30 cycle လေး R30 cycle ဆိုရင်ကျွန်တော် EAS under ပေါ့နော် is that ဆိုတော့ဒီမှာဆိုရင် C ပြီးတော့ C under R30 ပေါ့နော်ဆိုတော့ဒီမှာဆိုရင် cycle လေးဆွဲလိုက်မယ်ဒီကနေ့မှာဆိုရင်30 cycle လေးဆွဲလိုက်မယ်ဆွဲပြီးတော့ TRunder ပါเนาะ trim ပြတ်မယ် ပြီးရင် two fillet ကဒီက R20 ပါเนาะ F under R under 20 under ဆိုတော့ဒီမှာဆိုရင် R20 ပါเนาะဆိုတော့ဒီကောင်လေးကအပေါ်တက်နေอ่ะကျွန်တော်ခဏတွက်တာမာတော့လို့နေမှာပါเนาะပြန် app ခဏထားထားမယ်ပြန်တော့ပြန်တွက်ကြည့်မယ်ဆိုတော့ဒီကနေ့ဒီက R50 ပါเนาะအဲ့ဒါ F under R under 50 under ပေါ့နော်ဆိုတော့ဟုတ်ပြီအဲ့ဆိုရင်ဒီကောင်လေးလည်းပြီးပြီဒီကောင်လေးလည်းပြီးပြီဆိုတော့ဒီကောင်လေးကနည်းနည်းခုနကကျွန်တော်တို့ distance တွက်တာမှားတော့အထင်တယ်နော်30 under ဆိုရင်ဒီကောင်လေးကိုကျွန်တော်က30 offset ပြစ်လိုက်တယ်ဆိုရင် soဒါမျိုးအကွေးလေးဖြစ်သွားရပါတော့ဆိုတော့ဟုတ်ပြီအဲဆိုရင်ကျွန်တော်ဟာလေးကပြီးသွားရပါတော့နောက်တော့ဆက်ပါမယ်ဆိုတော့ကျွန်တော်တို့ကနောက်တစ်ပုံထပ်သွားမယ်ပေါ့နော်ဒီပုံလေးဆွဲမယ်ဆိုတော့လောလောဆယ်မှာကျွန်တော်ကဒီကောင်လေး grid line လေးဆွဲထားတာပေါ့နော်ခုတ္တာဆိုဒီကနေ့ဒီချီက5 5 5 5ရှိမယ်ဒီကနေ့ဒီတီက5 5 5ရှိမှာပေါ့เนาะပြီးတော့ဒီကနေ့ဒီတီက30နှစ်ရှိမှာဆိုတော့ဒီကနေ့ဒီတီက30နှစ်ရှိမှာပြီးရင်ဒီကနေ့ဒီတီက30ရှိမှာပေါ့เนาะဆိုတော့ဒီအပေါင်းလေးကိုကျွန်တော်ကဒီကအပေါင်းလေးပဲဆွဲလိုက်တာဘယ်လိုဆွဲလဲဆိုရင်ဒီကောင်လေးကိုပေါ့เนาะဒီကောင်လေးကိုကျွန်တော်ဘယ်လိုဆွဲလိုက်လဲဆိုရင် L under မှာဆိုရင်ဒါရေဒါရေပေါ့เนาะဆိုအဲ့ဆိုကျွန်တော်ကဒီကောင်လေးဆက်လက်မှတ်လိုက်တယ်ဆက်လက်မှတ်ပြီးပြီဆိုရင် M
under move နဲ့ရွှေ့မယ်ဆိုတော့ဒီကနေ့ DT ကိုကျွန်တော်က30နဲ့ရွှေ့လိုက်တယ်ပေါ့နော်အဲ့ဒါဆိုဒီကနေ့ DT ကိုကျွန်တော်က30နဲ့ရွှေ့လိုက်တယ်ဆိုတော့ဒါဆိုရင်30နဲ့ရွှေ့လိုက်တယ်သူကပြောင်းပြန် select လိုက်တယ်ဆိုရင် तू က reverse selection ဆိုရင်အကုန်ပါတော့မှာပေါ့နော်တမျိုးအတက် selection ဆိုရင်ကျွန်တော် wind ထားတဲ့အကောင်ပဲပါမှာပေါ့နော်ဆိုတော့ဒါလေးဆိုတော့ဒီအောက်ကနေပေါ်ဆိုရင်ဒီကနေ့ DT ဆိုရင်30ရွှေ့တယ်ပေါ့နော်အဲ့ဒါဆိုရင် M under B in direction ကို30ပြီးပြီးတော့ဒါ30ပြီးဆိုတာခုဒီကောင်ကြီးကဒီမှာရွှေ့ပြီးတော့ရပေါ့နော်ဒီကနေ့ DT က16ရှိရပေါ့နော်အဲ့ဆို L under နော် L under 16ပေါ့နော်ပြီးဆိုရင်ဒါမှကျွန်တော် M under နဲ့ move လိုက်ဆိုတော့ဒီကနေ့ DT ကိုကျွန်တော် move လိုက်တာပေါ့နော် move pv ဆိုရင်သူကဒီကနေ့ DC က2ရှိတယ်တဲ့အဲ့ဆိုရင် o enter နဲ့ enter ပေါ့နော်တော့ဒီကောင်ကိုကျွန်တော်က net offset ပြလိုက်ဆိုတော့ဒီကောင်လေးကဒီဆောင်းလေးက45ရှိတယ်ပေါ့နော်အဲ့ဆိုရင် l enter အရှိရတော့ရှိချင်တော့ရှိမယ်ဗျဆိုတော့ auto move ကိုခဏပြေးထားလိုက်အရှိရတော့ရှိချင်တော့ရှိမယ် degree မှာကျတော့45ပေါ့နော်ဆိုတော့ဒီအန္တာနေလိုက်တယ်ဆိုရင်အခုလိုမျိုးဖြစ်မယ်အဲ့ဒါဒါလေးကိုကျွန်တော် trim ဖြတ်လိုက်မှာပေါ့နော်ဆိုတော့ trim ဖြတ်လိုက် trim ဖြတ်လိုက်ပြီးရင်ဒီကောင်ကို mi mirror ခေါက်မှာပေါ့နော် mi enter နေပြီးတော့ဒါ mirror ခေါက်လိုက်မှာပြီးတော့ tr tr နဲ့ဖြတ်လိုက်တယ်ဆိုရင်ဒီအပေါ်ကောင်ကြီးပြီးပေါ့ပြီးရင်ကျွန်တော်ဟာဒီကနေ့ဒီတိက24ရှိရပေါ့နော်ဒီကနေ့ဒီတိက24ရှိရဆိုရင်ကျွန်တော်ဒီနားမှာ line လေးကိုတက်ဆွဲလိုက်မယ်ဆိုတော့ပိုလာဖွင့်လိုက်ပေါ့အဲ့ညမှာ horizontal ဟာဖြစ်မှာဆိုတော့24 under နေလိုက်တယ်ဆိုရင်ဒါဆိုရင် m under ပေါ့နော်ဆိုတော့လောလောဆယ်ဒီကောင်စန္ဒအရင်ရွှေ့ပြီးဒီကနေ m under ဆိုရင်ဒီကောင်ဘယ်လောက်ရှိမလဲဆိုရင်အဲကျွန်တော်တို့ဒီကောင်ဒီကနေ့ဒီ ठी ကဒီကနေ့ဒီ ठी က15ရှိရပါတော့เนาะဆိုတော့15ဆိုရင် m under ဒီကနေ့ဒီ ठी က15ပါเนาะဆိုတော့အဲဆိုကျွန်တော် l under နေပြီးတော့ဒါနေမယ် l under နေမယ် l under နေမယ်ဆိုတော့အဲဆိုရင်ဒီကောင်လေးပြီးတော့ရပါတော့ပြီးဒီကနေ့ဒီ ठी က4ရှိရအဲဆိုရင် o under 4 under ပါเนาะဆိုတော့ဒီမှာဆိုရင်ဒီရှိမြပြီးရင်ကျွန်တော်ကအကောင်လေးပြိမ့်မယ် l enter နေပြီးတော့l enter နေပြီးတော့ဆိုတော့ဟုတ်ပြီအကောင်လေးပြီးသွားပြီပေါ့နော်အော်ဒါကဘာလို့ဟောဖြစ်နေလဲ ဩ TV ကျွန်တော်ဟာကလောလောဆယ်ခုနကကျွန်တော်ကဒီ ठी ပြစ်တာကိုဒီကနေ့စဆွဲလိုက်လို့ဖြစ်သွားတယ်လို့ပေါ့ဟောနော်ဆိုတော့အဲဆိုရင်ကျွန်တော်ကဒါဒီကောင်လေးကိုဘယ်လိုပြန်ပြင်မလဲဆိုရင်ကျွန်တော်အမားဆွဲပြတာเนาะဆိုတော့ဒါလေးကိုကျွန်တော်ကဘယ်လိုပြန်ပြင်မလဲဆိုရင်ဒီ line ရယ်ဒီ line ရယ်ရှိမှာပေါ့เนาะဆိုတော့ဒီ line ရယ်ဒီ line ရယ်ကတော့ဒီထိတ်ကနေမှ36ရှိရမှာအဲ့တော့ m enter ဆိုပြီးတော့ဒီကနေ့ dt အရင်ရွှေ့လိုက်မယ်เนาะပြီးရင်ဒီ line ရယ်ဒီ line ရယ်ဒီ line ရယ်ပေါ့เนาะဆိုတော့ဒီကနေ့ DC က36ဆိုရင် m under ဒီ point ကနေဒီအောက်ကိုဒီ point ကနေဒီအောက်ကို36 under ပေါ့เนาะအဲဆိုရင်ခုနကဖာလို့ရွှေ့ပြီးတော့ပေါ့เนาะဟုတ်ပြီအဲဆိုရွှေ့ပြီးပြီဆိုရင်အရင်ဆုံးကျွန်တော်ကဒီ white လေးဆွဲမယ်ပေါ့เนาะဆိုတော့ဒီ white လေးဆွဲမယ်ဆိုတော့ तू ကဒီမှာပေးထားတာ sub wine 3 wine စာပေါ့เนาะအဲဆိုရင်ကျွန်တော်ဒီမှာ cycle ကိုယူပြီးတော့တန်းချန်တန်းချန်တန်းချန်ဆိုတဲ့ဟာလေးဆွဲလိုက်မယ်ဘောနော cycle ကိုယူပြီးတော့တန်းချန်တန်းချန်တန်းချန်ဆိုတဲ့ဟာလေးအဲဆိုရင်တန်းချန်တန်းချန်တန်းချန်နော်ဆိုတော့နောက် cycle တစ်ခုလဲဘာဆိုရင်တန်းချန်ရယ်တန်းချန်ရယ်တန်းချန်ရယ်ဆိုရင်ခုလိုမျိုးလေးဝိုင်းပြီးဘောနော်ညပြီးပြီဆိုရင်ကျွန်တော် trim ဖြတ်လိုက်မယ်နော်มาทรีมဖြတ်လိုက်မယ်ဒါလေးဆိုလဲအဲ့လိုပဲทรีมဖြတ်မယ်ทรีมဖြတ်မှာပေါ့เนาะဆိုတော့
ဆိုတော့ခုလိုမျိုးပေါ့နော်ဆိုတော့ဒီဟာကိုကျွန်တော်အဓိကဆွဲပြတာခုနလိုမျိုးတန်းချန်နဲ့ cycle ဆွဲလို့ရတယ်ဆိုတဲ့ဟာလေးကိုပြောပြတာเนาะဟုတ်ပြီဆိုတော့ပြီးရင်ဒီကောင်ဆိုရင်ကျွန်တော်တို့ဒီကောင်လေးကိုဆွဲမယ်ပေါ့နော်ဒီကောင်လေးက R3 ဆိုရင် C under 3 under ပေါ့နော်ဟုတ် sorry C under cycle point ပြီးမယ် 3 under ပေါ့နော်ဆိုတော့ R3 လေးဆွဲပြီးပြီးဆိုရင်ကျွန်တော်ဟာဒီကနေဒီ ठी ကဒီကနေဒီ ठी က R15 တဲ့ဆိုတော့ဒီအလဲကနေဒီအလဲတစ်တည့်ကနေဆွဲတဲ့ဒီစံသားကနေဆွဲတဲ့ဟာက15ပေါ့နော်ဆိုတော့ဒီကနေဆိုရင် 15ဆိုတော့ပြီးရင်ဒီကနေဆိုရင် 35 ဆိုတော့ C under ဒီကနေဆွဲတယ်ဆိုရင် 35တော့35ဆွဲပြီးပြီးဆိုရင်ဒီကနေ DT က field က20ပေါ့နော်ဆိုတော့ F under R under 20 under D under ကျွန်တော်ရှုပ်တော့မှဆိုလို့ no trim ပဲရင်လုံးလိုက်အောင်မယ်နော်ဆိုတော့ဒီကနေ DT ကဒါဆိုရင် R20 လေးပြီးသွားပြီပေါ့နော်ပြီးဆိုရင်ခုန R15 ဆွဲရမယ်ဆိုတော့ဒီ R15 ဆွဲရမယ် R15 ဆွဲရမယ်ဆိုကျွန်တော်ဒီ F 30ဒီ R38 နဲ့ filler လုပ်ကြည့်မယ်ပေါ့နော်ရလားပေါ့ဆိုတော့ F under R under 38 under ဆိုတော့ကျွန်တော်ကဒီကောင်လေးနဲ့ဟလားဒီကောင်လေးနဲ့လုပ်ကြည့်ရမရအောင်တော့တခြားနေရာဒီမှာသွားဝါဖြစ်နေကိုလိုချင်တဲ့ point ကိုမရအောင်ပေါ့နော်အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုရင် cycle ဆွဲမယ်ဆိုတော့ cycle tangent radius နဲ့ဆွဲမယ်ပေါ့နော်ဆိုတော့ tangent radius နဲ့သူကတန်းချက်နှစ်ခုထောက်ပြီးမှ cycle ဆွဲတာပေါ့เนาะအခုမှပုံထဲမှာလည်းပြထားတယ်ဆိုတော့အဲဆိုရင်ဒီဆက်ဝိုင်းရဲ့တန်းချက်ရင်ဒီဆက်ဝိုင်းရဲ့တန်းချက်ရင်ဆွဲပြီးပြီးဆိုရင် radius က38ဆိုပြီးမှရိုက်ထည့်လိုက်ဆိုတော့အဲဆိုရင်အခုလိုမျိုးလေးဖြစ်သွားပါပေါ့เนาะဆိုတော့တစ်ခေါက်ပြန်ပြောမယ်เนาะဆိုတော့ဒီမှာဆိုရင်တန်းချက်ဆိုရင်ဒီမှာတန်းချက် radius ကိုယူပြီးတော့ဒီမှာ R15 ပေါ့เนาะ R15 ဆိုရင်ဒီကောင်လေးနဲ့ယူပြီးဆိုရင်သူကတန်းချက်တစ်ခုထိပြီးပြီဆိုတော့ radius ကိုတတ်မှတ်ပေးရမှာပေါ့เนาะဆိုတော့တတ်မှတ်ပေးရတဲ့နေရာမှာကျွန်တော်ဆော့ဝိုင်းဒီဘက်ကနေဝိုင်းချင်တာဖြစ်တဲ့အတွက်ကြောင့်မလို့ mouse pointer လေးကိုဒီဘက်လောက်ထားပါเนาะကဲလို့ဒီအပေါ်မှာဆိုဆော့ဝိုင်းကသူကဟိုအပေါ်ဘက်ကနေလောက်သွားလိမ့်မယ်ပေါ့เนาะဆိုတော့ pointer လေးကိုဒီအောက်ချမယ်ချပြီးတော့သူ့ radius ကို38ပေးလိုက်မယ်เนาะ38ပေးလိုက်တယ်ဆိုရင်ကျွန်တော်ကောင်ကြီးကအခုလိုမျိုးလေးဒီကောင်လေးကနေဒီလို white နေဖြစ်သွားရပါတော့။အဲ့ဒါပြီးကျွန်တော်ကမျက်စိရှုပ်နေမှာဆိုလို့မလို့ add line နေ trim ဖြတ်မယ်ပေါ့နော်။ဆိုတော့ trim ဖြတ်မယ်။ဒါမလို့ add line နေ trim ဖြတ်မယ်ပေါ့နော်။ပြီးရင်ဒီကောင်လေးပေါ့လို့ add line နေ trim ဖြတ်မယ်။ဒီကောင်လေးလည်းမလို့ပေါ့နော်။ဆိုတော့မလို့ add line နေ trim ဖြတ်မယ်ပေါ့နော်။ဆိုတော့ဒီမှာဆိုရင်ဒါမလို့ add line နေပေါ့နော်။ဒါတော့မလို့တော့ဖြတ်လိုက်မှာပေါ့နော်။အဲ့ဒါဆိုရင်ကျွန်တော်ခါလေးကဒါလဲလို့ပဲဒီအားမာဘယ်မလို့ add line ပေါ့နော်ဆိုတော့အဲဒါဆိုရင်ဒီ R3 လဲပြီးပြီ R20 လဲပြီးပြီဒီကောင်လဲပြီးသွားပြီဒီကောင်လဲပြီးသွားပြီပေါ့နော်အဲဒါပြီးပြီဆိုရင်နောက်တစ်ဆော့ဝိုင်းရဲ့တစ်ခုဒီ R30 တော်သူ့ရဲ့စန်တာဒီမှာရှင်စန်တာတွေမတူဘူးနော်အဲဒါလေးတစ်ချက်ကြည့်လိုက်ဆိုတော့ R30 ဆိုတော့ကျွန်တော် C enter R မှာ C enter လုပ်မယ်ပြီးဆိုရင်ဒါလုံးမယ်ပြီး30ပေါ့เนาะ30ပြီး30ဆိုရင်ကျွန်တော် cycle လေးอ่ะဒီ cycle လေးပေါ့เนาะဆိုတော့ဒီ cycle လေးဆိုတော့ဒီကောင်ကြီးရမလို့တော့ပေါ့เนาะဆိုတော့ဒီကောင်လေးဖြတ်ရမှာဒီ cycle လေးဖြတ်မှာအဲ့ဆိုရင် TR under ဆိုတော့ဒါဖြတ်မယ်ဆိုတော့ဒီဘက်ချမ်းမှာဆိုရင် TR under ဒါလောက်ဖြတ်မယ်အခုလိုမျိုးပေါ့เนาะဒါလေးဖြတ်မယ်ပေါ့ပြီးရင်ဒီအလဲကောင်ဆိုလဲ TR under ပေါ့เนาะဆိုတော့ဒီလိုအပ်တဲ့ဟာလေးတွေဖြတ်မယ်ဆိုအဲဆိုရင်ကျွန်တော်တို့ကဒီ white လေးပြီးသွားပြီပေါ့เนาะဆိုတော့ဒီ white လေးလည်းပြီးသွားပြီပြပါပြီဆိုရင်ဒီမှာကကျွန်တော်တို့ကအတိုင်းတာတော့တေချာမပြထားဘူးပေါ့နော်ဒါပေမဲ့ကျွန်တော်ကဒီကောင်လေးကို
เนาะดีตัวว่าก็นี่ปิดไล่มั้ยบ่เนาะสรุปที่มาส่วนถ้าเดี๋ยวนี้ทีที16ชื่อเองเดี๋ยวนี้ทีที24ชื่อเองบ่16แท้ก็นี่24โหนึกเลยส่วน8บ่เนาะ8สรุปแต่ผักกู44ปูมาดิแต่ผักกู44ปูมาสรุปเดี๋ยวนี้ทีที1บ่เนาะสรุปอะส่วน L จอดิมาส่วนดิตัวบ่เนาะ L อ๋อดิกล้องจนออฟเซตปิดมั้ยสรุปโออันดา2อันดาวะเนาะสรุปอันนี้ที่2ปิดมั้ยพีเอสนะแฮปปี้วีซ่าเนี่ยဆိုတော့ဟုတ်ပြီအခုလိုမျိုးမျိုးပြီးပြီဆိုတော့ကျွန်တော်ကဒီကနေ့ဒီစီကို fill လက်ကသူကဘလောက်နဲ့ချိုးထားလဲဆိုတော့ R7 နဲ့ချိုးထားပါတော့အဲဆို F7 under R under 7 under ဆိုရင် PT under မှာကျွန်တော် trim မယ်ပေါ့နော်ဒါဒီမှာဆိုရင်ဒီ trim လိုက်မယ်ဟုတ်ပြီဆိုရင်ဒီကောင်လေးကလည်းအမ်ဒီကောင်လေးကလည်းဒီကနေ့ဒီတိဒါမျိုးလေးကိုးရမယ်ပေါ့နော်ဆိုတော့သူကဘလောက်နဲ့ကိုးမလဲဆိုရင်အမ်อ่า22เนี่ยกุยป่ะเนาะเอซ F นะ R นะ22อันดาป่ะเนาะสรุป22เนี่ยอันดามั้ยป่ะเนาะซะมั้ยส่วนทีมาส่วนตัวเยเรดิอัสก็13ป่ะเนาะสรุป C อันดา13ป่ะเนาะพี่ยังถ้า19ส่วน I C อันดาคลิชาดีอันดาวะเนาะสรุป30เยสะขุนวะเนาะอธิกาตุกว่าเลยอ่ะสะขุนพิมพ์พี่ดาเว้ยสมองตัวจะมา move line มั้ย move line มั้ยวะเนาะ m and then a b glitch อ่ะ b ไซเคิลถอดไล่เลยสุดที่มาสนา point นี้ปอนละนี่အမကလစ်ချတပီးဆိုရင် trim ပေါ့နော် tr under under the chin ဆိုတော့ trim မယ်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 ပေါ့နော်ဆိုဟုတ်ပြီဒီကောင်လေးရလိုက်ပြီးရင်ဒီကောင်လေးက18 degree 18 degree စောင်းနေပေါ့နော်ဆိုတော့ select မှတ်မယ် RO under name မယ်ပြီးရင် degree ကဒီကနေ18 degree เนาะဆိုတော့18 degree စောင်းပြီးတော့ပြီးပြီးဆိုရင်ဒီနောက်က cycle က R16 ဒီကောင်လေး R16 ဆိုတော့ C under ဒါလေးကိုရလိုက်တယ်ဆိုခုလေးပေါ်လာရေပေါ့เนาะပြီးရင် 16 under ပေါ့ပြီးရင်ဆိုရင်ဒီကောင်ကနောက်ကို6ရွှေ့ပြီးတော့ဒီ point တော့တော်ဒီမှာပြတ်ခါမှာနောက်ကို6ရွှေ့ပြီးတော့အပေါ်နှစ်တက်မယ်ဆိုတော့နောက်ကို6ရွှေ့မယ်ဆိုရင် m under မော်အော်တိုမိုးဖွင့်လိုက်မယ်နော် m under နောက်ကို6ရွှေ့မယ်ပြီးရင်အပေါ်ကျတော့နှစ်တက်မယ်ပေါ့နော်ပြီးရင်လည်း tr under under ဆိုရင် trim မယ် trim မယ် trim မယ်ပေါ့နော်ဆိုတော့ဒီဘက်ချမ်းအကောင်လေးပြီးသွားပြီပြီးရင်နောက်တစ်ချမ်းဒီဘက်ချမ်းအကောင်လေးတွားမှာပေါ့နော်ဆိုတော့ဒီကောင်ငါကြတော့အထဲရဟာကြတော့ R9 ပေါ့နော် radius 9 ဒီဆိုတော့ C under 9 under ပေါ့နော်ဆိုတော့အထဲဟာ radius 9 B ဆိုရင် IC under glitcher ဒီကောင်ဘယ်လောက်ရှိမလဲဆိုရင်ဒီလိုက73ပေါ့နော်ဆိုတော့20 73 820ဆိုတော့သူကရှိချင်းတလောက်ရှိပေါ့နော်ဆိုတော့ m under ပြီးရင် center point ကိုယူ center point ကိုယူပြီးဆိုရင် tr under ပေါ့နော်ထွင်းလုံးနဲ့ under under တစ်ချက်တစ်ချက်နေပြီဆိုတော့ trim it trim it trim it ပေါ့နော် trim it trim it ဒါလေး trim it ပြီးရင် t
ပြန်လိုက်ပြီးရင်ဒီကောက်ကိုကျွန်တော်က18 degree စောင်းမှာเนาะအာဟုအန်တာနေပြီးရင်ဒီကနေ18ပေါ့เนาะဒါဆို18 degree စောင်းပြီးတော့ပြီးနောက်တစ်ခုကကြတော့အပြင်က cycle ရအာ radius က15ပေါ့เนาะအဲဆိုရင် c အန်တာအဲဆိုရင် radius က15အန်တာပေါ့เนาะပြီးရင်သူကတော့ဘယ်လိုမျိုးလေးလဲဆိုရင်နောက်ကို6ရွှေ့ပြီးတော့အဲဒီနောက်ကို6ရွှေ့ပြီးတော့အပုံတက်ပေါ့နော်ဆိုတော့ m and the နောက်ကို6ရွှေ့ပြီးတော့6ရွှေ့ပြီးတော့ပေါ်မဟုတ်အောက်ကိုဆင်းအောင်ပေါ့နော် m and the နောက်ကိုနှစ်ချက်ဆိုတော့အခုလိုမျိုးလေးပေါ့နော်ပြီးတော့ဒီ ठी ဆိုတော့ ah stem မှာเนาะဒီ under နဲ့ချက်နေလိုက်ပြီးရင် tr under tr under under ပေါ့เนาะဆိုတော့အဲဆိုဒီပုံစံလေးဖြစ်သွားရပေါ့เนาะပြီးရင်ဆိုရင်သူကဒီကနေဒီ ठी ဒီကနေဒီ ठी က130ရှိတယ်ပေါ့เนาะအဲဆိုရင် l under တော့ဒီ point ကနေဒီကနေဒီ ठी ကပူလာလေးဖွင့်ထားမှာပေါ့နော်130ရှိဆိုတော့ကောင်းလေ m အန်တာပေါ့နော်ဓာတုစန္ဒာကနေဒီလိုရွှေ့လိုက်နော်130ပြီးဆိုရင်ဒီကောင် offset ကဒီကနေဒီချီက17ရဲ့သဝက်ဆိုတော့အမ်သူ့ရဲ့အကျယ်က17ရှိတာပေါ့နော်သူ့ရဲ့အကျယ်က17ရှိတယ်ဒီကောင်ကစန္ဒာ line လေးအဲဆိုရင် ma under ตรงนี้ center line นี่ครับเนาะสอดาที่อันนี้ที่ที่อ่ะ17ชื่อเลยส่วน17เนี่ยตัวแรกก็ 5.5 ป่ะเนาะสรอก under 5.5 under ป่ะเนาะเปลี่ยนเนี่ย 5.5 under สอที่มาပြီးဆိုရင်သူကမီလီမီတာမို့လို့သူကမီလီမီတာဒေတာဗီတာမို့လို့သူက6ဆိုပြီးမှပြတာပေါ့နော်ကျွန်တော်က unit မှာမီလီမီတာယူထားပေါ့ကျွန်တော်ဆက်မှဒီ unit တွေကတော့ဒါအရေးမကြီးသေးဘူးပေါ့နော်နောက်မှပြန်ကျွန်တော်တို့အဲ့တကယ် project ဆွဲလာတဲ့အချိန်ကျမှပဲပြန်သွားဖြစ်မယ်ပေါ့နော်ဆိုတော့ဒါလေးကို trim မယ် trim မယ်ပေါ့နော်ပြီးရင်ဒီနှစ်ခု select လောက်ဒီနှစ်ခု select လောက်ပြီးရင် e အမှန်နဲ့ဖြစ်နိုင်ပေါ့ဆိုတော့ဒီမှာဆိုရင်သူရဲ့ဒီ fill လောက်ထားတာက fill လောက်ထားတာက laser ခုံပေါ့နော်ဒီနှစ်ခုက laser ခုံဆိုတော့ f under r under 47 under ဆိုတော့ဒါနဲ့ကဆိုတော့ဒီမှာကျွန်တော်က trim ဖြစ်တော့သူကဒီလိုပြက်သွားမှာလीနော်ဆိုတော့အဲ့လိုမဟုတ်ဘူးကျွန်တော် f under r underဒီစခွန် under d under မှာ no trim ဆိုတဲ့ဟာလေးကိုယူလိုက်။အော်အမှဆိုရင်ခုလိုမျိုးလည်းမပြီးမှ dr ဆိုပြီးတော့မှဒီအလဲအကောင် trim လိုက်ပါတော့။ဆိုတော့အဲဆိုရင်ဒီဘက်ချမ်းပြီးသွားပြီ။ဒီဘက်ချမ်းကကြောင့်23ပါတော့။23ဆို f under r under 23 under ဆိုတော့ဒီမှာဆိုရင် fill လောက်ပြီး under တစ်ချက်နေပြီးတော့ fill ပြန်လောက်ပြီးမှဒီအလဲကTR ဆိုတဲ့ဟာလေး trim လိုက်အဲ trim ဖြတ်လိုက်ပါတော့ဆိုတော့အဲဆိုရင်ကျွန်တော်ဟာလေးကဒီကောင်လေးပြီးသွားပြီပါတော့တပုံစံနဲ့သူဆွဲတဲ့ဟာနဲ့အတူဖြစ်သွားပြီဆိုတော့ဟုတ်ပြီဒီတစ်ခုပြီးပြီပါတော့ဆိုတော့ဒါပြီးကျွန်တော်က dimension တက်တဲ့ဟာပြောမယ်ပါတော့ဆိုတော့ dimension တက်တယ်ဆိုတဲ့ဟာကိုမပြောခင်မှာဆိုတော့ကျွန်တော် screen ချက်လိုက်တော့မယ်ဆိုတော့ dimension တက်တဲ့ဟာကိုမပြောခင်မှာကျွန်တော်ကဘာပြောချင်လဲဆိုရင်ဒီစာရိုက်တဲ့ဟာကိုပြောမှာပေါ့နော်ဆိုတော့ test sign ကိုအရင်ခေါ်ရမယ် dimension မလုပ်ဖြစ်မှာဆိုတော့ test sign ကိုအရင်ခေါ်မယ်ဆိုကျွန်တော်က test sign ကိုခေါ်မယ်ဆိုရင် sd enter ပေါ့နော်ဆိုတော့ test sign ဆိုတော့ test sign မှာဒီမှာသူ့နှစ်ခုပါလာတဲ့ဟာကဒီ standard နဲ့ annotative ဆိုပြီးတော့ရှိရယ်ဆိုတော့အဲ့နှစ်ခုလုံးကမတူဘူးပေါ့နော်ဘာဖြစ်လို့ဆိုကျွန်တော်က file နဲ့ file ကူးတဲ့ခါမျိုးမှာကြာရင်သူက
စက်တိုင်းမှာပါနေတဲ့ဖိုင်အတစ်တိုင်းမှာပါနေတဲ့အတွက်ကြောင့်မလို့ဒီမှာတော့ပြင်ဆိုရင်ရောရနိုင်တယ်အဲ့ဒါကြောင့်မို့ကောင်းတာကတော့ကျွန်တော်တို့အတစ်ခေါ်လိုက်မယ်ပေါ့နော်အတစ်ခေါ်လိုက်ပြီးတော့လောဆယ်မှာတော့ကျွန်တော် assignment အတွက်ပဲဆိုတော့ for assignment ပေါ့နော် for sg for sg ဆိုပြီးတော့ပဲကျွန်တော်ကပြီးလိုက်မယ်ဆိုတော့ဒါဆိုရင် assignment အတွက်လိုအပ်တဲ့ form ပေါ့နော်ဆိုတော့ဂျန်တဲ့ဟာတွေကတော့အဲ့ကျွန်တော် project ဆွဲတဲ့ချိန်ကျမှပဲကျွန်တော်အသေးစိတ်ပြောပြမယ်နော်ဆိုတော့အခုလောဆယ်က assignment တင်ဖို့အတွက်ဆိုတော့ဒီ assignment အတွက်ပဲအရင်လုပ်လိုက်ပေါ့ဆိုတော့အဲ form မှာဆိုရင်ဘယ် form သုံးမလဲဆို GAIAMOND ပေါ့နော်ဆိုတော့ G ဆိုတော့ assignment တင်ရင်လည်းအဲ့ဒီ form နဲ့တင်ပြီးပေါ့နော်ဆိုတော့ GAIAMOND ပြီး style မှာကျတော့ regular style ပဲဒီ height မှာကျတော့ကျွန်တော်ကဘာမှမပေးထားဘူးပေါ့နော်ဘယ်လိုဆိုလုပ်နေနေမှာကျွန်တော်ပေးမှာမလို့ဆိုတော့တခြား channel ဟာတွေတော့ကျွန်တော်ဘာမှမပြင်ဘူးဒီတိုင်းပဲထားမယ်ပေါ့နော်ဆိုတော့အဲဒါဆိုရင် apply ဆိုတော့ height မှာကျွန်တော်တို့က30 ဘာတွေအဲ့လိုမျိုးတွေပေးခဲ့တယ်ဆိုရင်ကိုရိုက်တဲ့အချိန်မှာဟိုကို adjust လုပ်ရတာခက်တယ်ပေါ့နော်အဲဒါကြောင့်မို့လို့ loss ရကျွန်တော်ဒီမှာ0ပေးခဲ့ပြီးတော့တကယ်ရေးတဲ့အချိန်ကျမှပဲကျွန်တော်ကဒီမှာပြင်မယ်ပေါ့ဆိုတော့ loss ရဒါလုပ်ပြီးပြီဆိုရင် set current ဆိုပြီးတော့ပေးလိုက်နော်ဘာလို့ set current ဆိုတော့အခုကျွန်တော်ထည့်ရိုက်မဲ့ဟာရအကုန်လုံးကဒီခုကျွန်တော်ပေးထားတဲ့အတိုင်းတွားမယ်ဆိုပြီးတော့ပေါ့နော်အဲပြီးပြီဆိုရင်ကျွန်တော်ဟာလည်း close လုပ်လိုက်ဆိုတော့ဒီမှာ test လို့ပြောလိုက်တယ်ဆိုရင်ကျွန်တော်ကနှစ်မျိုးရှိရပေါ့နော်ဒီ test နဲ့ m test ဆိုပြီးတော့ရှိရဒီ test d test နဲ့ပေါ့နော်ဆိုတော့ဒီ test ဆိုရ shortcut ကဒီ d ပေါ့နော်ဆိုတော့ဒါဆိုရင်ဒီ test လို့ပြီးပြီဆိုဒီမှာတူမှာဆိုရင်ကျွန်တော်ကဒီ point ချမယ်ပြီးရင် height ကဒီမှာ to the four အနေနဲ့3 mm ပေးထားပါတော့เนาะဆိုတော့ညတယ်ဒီ3 mm font size ဟိုပါဗောဒီစာလုံးအရွယ်စာကို3 mm ပါဗောเนาะအဲဆိုတော့ခုလောဆက်မှာကျွန်တော်ဒီ3နဲ့ပဲပေးမယ်ဆိုတော့အနာတစ်ချက်နှိပ်လိုက်ဒါဆိုရင်သူကဒီမှာဗာပြောလဲဆိုရင်သူရဲ့ဒီစာလုံးကဗောเนาะဘလို rotate လောက်မယ်ဗော to the four အနေနဲ့ကတော့0လို့ပါတာဆိုတော့အဲ့ဒါကိုကျွန်တော်တစ်ချက်အနာတစ်ချက်နေလိုက်တယ်ဆိုရင်ဒီမှာကျွန်တော်တို့ကစာရေးရိုက်လို့ရပါတယ်ပေါ့နော်ဆိုဒီမှာဆိုရင်ခါလဲပါတော့ EIND AMAR number ပေါ့နော်ဆိုတော့ तू ကခုနကကျွန်တော်လောက်ထားတဲ့ဟာ D test D test ကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင် dynamic test လို့လည်းခေါ်တယ်ပေါ့နော်ဒါမှမဟုတ်ရင်ဒီမှာအခုကျွန်တော်လောက်ထားတဲ့ဟာ D test ပေါ့နော် DHD test ပေါ့နော်သူရဲ့ shortcut ကဘာလဲဆိုရင်အဲသူရဲ့ shortcut က dt ပေါ့နော် dt enter ဆိုတော့ဒါကိုကျွန်တော်တို့ကဘာလို့ထပ်ခေါ်လို့ရလဲဆိုရင် single line test လို့လည်းခေါ်လို့ရတယ် single line test ပေါ့နော်သူရဲ့သူ့ကိုကျွန်တော်တို့ကရိုက်လို့ပြီးသွားပြီဆိုရင် enter နှစ်ချက်ကိုစက်တိုက်ခောက်လိုက်တယ်တစ်ချက်ပဲခောက်တယ်ဆိုရင် तू ကတချောင်းချပါပေါ့နော်ဆိုတော့ enter နှစ်ချက်ကိုစက်တိုက်ခောက်လိုက်တယ်ဆိုရင် तू ကခုလိုမျိုးထပ်သွားပြီပေါ့နော်ဆိုတော့ဒီကောင်ကိုကျွန်တော်တို့ကပြင်ချင်တယ်ဆိုရင် select မှတ်မယ် ET enter နဲ့နှိပ်လိုက်တယ်ဆိုရင်ဒါအခုဒီ test ကိုပြင်လို့ရပါပေါ့နော်ဆိုတော့အဲ့လိုမပြင်ချင်ဘူးဆိုရင်လည်းကျွန်တော်တို့ကနှစ်ချက် double click မြန်မြန်ချလိုက်တယ်ဆိုရင်လည်းဒါပြင်လို့ရရတယ်ပေါ့နော်ဆိုတော့ဟုတ်ပြီဒါကကျွန်တော်တို့ကဒီ3နဲ့ရေးထားတာပေါ့ဆိုတော့ကျွန်တော်ဒီမှာကျွန်တော်ကွက်ကိုရိုက်ထားပေါ့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ format ပေါ့เนาะဒီ standard အနေနဲ့လောက်ထားတဲ့ test size စာလုံးအရွယ်စာပေါ့ဆိုတော့ဒါကဘယ်ကစာလုံးအရွယ်စာလဲဆိုရင် A4 size ပေါ်မှာမြင်ရတဲ့စာလုံးရဲ့အရွယ်စာပေါ့เนาะဆိုတော့ပုံမှန်ကျွန်တော်တို့ note တွေ lettering တွေ dimension တွေဆိုရင်ကျွန်တော်တို့က 3mm နဲ့ရေးတယ်ပေါ့เนาะဒီမှာဆိုရင်ဒီအခန်းဖွင့်နေပါးညတွေဥပမာ bedroom လို့ dining room လို့ဆိုရင် 5mm နဲ့ရေးတယ်ပြီး main title ဒီမှာဆိုဥပမာ plan လို့ elevation လို့ဆိုကျွန်တော်တို့က 6mm နဲ့ရေးရပေါ့เนาะဒီမှာရှိနံပါတ်တော့ဘာလို့ဆိုရင်ကျွန်တော်တို့က20 mm နဲ့ရေးတယ်ပေါ့ဆိုတော့ကျွန်တော်တီးစစ်တွေပါတွေလောက်တဲ့ font size ရှိတယ်ဗျာเนาะအဲဒီကျွန်တော်တို့တီးစစ်တွေပါတွေလောက်တယ်ဆိုရင်ညောပါဘီမှာတီးစစ်လောက်တယ်ဆိုရင်သူကတီးစစ်ရဲ့ size က font size တွဲပေါ့เนาะတွဲဆိုရင်သူ့ရဲ့အရွယ်စာဘယ်လောက်ရှိလဲဆိုရင် 4.2 mm ရှိရပေါ့เนาะဆိုတော့ဒီမှာဆိုလောလောဆယ်ကျွန်တော်က3 mm နဲ့ပဲရေးထားပါပေါ့เนาะဆိုတော့အဲ့ဒါတွေကနောက်ပိုင်းမှာလည်းကျွန်တော်အသေးစိတ်ပြောပြတော့မှာပေါ့နော်လောလောဆယ်ဒီမှာ dimension တက်ဖို့အတွက်ပဲဆိုတော့ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တစ်ခါပြန်ပြမယ်နော် d
ဒီ test ကို single line test လို့လည်းခေါ်တယ် dynamic test လို့လည်းခေါ်တယ်သူရဲ့ shortcut က dd ပေါ့เนาะဆိုတော့အမှကျွန်တော်က dd ဆိုပြီးတော့မတူ shortcut က dd ဆိုပြီးတော့ကျွန်တော်ရိုက်လိုက်မယ်ဆိုရင်ဒီ test ထဲဝင်သွားပြီးပြီးရင်သူကဘာမေးလဲဆိုရင် point မေးတယ်ပေါ့เนาะဆိုတော့ဘယ်နှမှာချမယ်ဆိုရင် point ကိုမေးတယ်နောက်ကျွန်တော်တစ်ချက်ကလေးနှိပ်လိုက်တယ်ပြီးရင်သူရဲ့ test height ပေါ့เนาะ test height မှာကျွန်တော်ခုန3 mm လို့ပဲရေးထားဆိုတော့ဒီမှာကျွန်တော်ကနဆပေါ့เนาะ6 mm ဆိုပြီးတော့ရိုက်လိုက်မယ်ဒီ angle of rotation မှာ0ဆိုရင်ခုနလိုမျိုးပေါ့เนาะဒါ single ခုနဟာတဲ့နဆဖြစ်သွားရပေါ့เนาะ test ပြီးရင် shortcut ကိုထွက်ချင်တယ်ဆိုရင် enter တစ်ချက်ပြန်ပြန်ခေါက်လိုက်ဆိုတော့အဲ့ဒါဆိုရင်ဒါထွက်သွားရပေါ့เนาะဆိုတော့ရဲမယ်ဆိုရင် dd ရိုက်ပြီးရင်ကို click ချမဲ့ point နေရာကိုမေးအဲ့ဆို click တစ်ချက်ချပြီးဆို test height ပေါ့เนาะ test height နေရာမှာကျွန်တော်7 minute ပေါ့เนาะအဲပူကြည့်အောင်ဆိုပြီးမှ7 minute ဆိုပြီးတော့ပေးလိုက်တယ်စနေဆိုတော့ site ဒီဘောနော်ဟို site ပုံမှာမြင်ရမဲ့ site ပုံစံမျိုးပေါ့ဒါပေမဲ့အဲ့ဒါ scale ပုံမှာမူတည်ပြီးမှ adjust လုပ်ရမယ့်ဟာရှိရဲ့အဲ့ဒီအတွက်နည်းနေတော့ကျွန်တော်နောက်ပိုင်းမှာပြောပြမယ်နော်ဆိုတော့ပြီးပြီဆိုရင် test height ကိုကျွန်တော်ကစနေပေးလိုက်တယ်ပြီးရင် okay ဆိုတော့ဆိုရင်ခုနကတည်းကပိုကြီးသွားရပေါ့နော် single line test ပေါ့နော်ဆိုတော့ဒါဆိုရင်ဒါ single line test ပြီးနောက်တစ်ခုရှိတာက multi line test ပေါ့เนาะ multi line test ရဲ့ shortcut က md enter လို့နှိပ်လိုက်တယ်ဆိုရင် तू อ่ะဘာ तू อ่ะဒီကျွန်တော်တို့ paragraph တွေစာပိုက်တွေပါတယ်ရိုက်မယ်ဆိုရင် multi line test နဲ့ရိုက်ရမှာပေါ့เนาะဆိုတော့ तू อ่ะအဲ့ဒါပြီးပြီဆို तू อ่ะဘာမေးလဲဆို box လေးကြားလာဖို့မေးတယ်ပေါ့เนาะအမှဆိုရင် first corner ရဲ့ဒါ second corner ရဲ့ရေးပြီးတော့ရေးပေါ့เนาะအဲ့ BB ဆိုရင်သူကဒီမှာ test ရဲ့စာလုံးပေးတယ်ပေါ့။အဲ့တော့ test ရဲ့စာလုံးကိုကျွန်တော် 3 mm နဲ့ပဲရေးတယ်ဆိုရင်ဒီမှာ mouse ရေးလို့ရတယ်ပေါ့နော်။ဆိုတော့ तू ကခုနလိုမျိုးကျွန်တော် enter နှစ်ချက်ခောက်လိုက်လဲ तू က command ကနေမထွက်တော့ဘူးပေါ့နော်။ဟိုဘာဖြစ်လို့လဲဆိုတော့ तू ကဒီစာပိုက်တွေပါနေရိုက်တာပေါ့။ तू format ပုံစုံနေဗျာ။ကျွန်တော်ပုံမှန်လိုမျိုးဒီမှာ justify တွေ bullet တွေ number range တွေအကုန်လုံးလို့ကြရတယ်ပေါ့เนาะဒါဆိုရင်မီတယ်ဆိုရင်ခုနကျွန်တော်စာလုံးရဲ့ဒီအလဲပေါ့เนาะဆိုတော့ဒီမှာဆိုရင် justification မှာဆိုရင် top left ဆိုပြီးမှပေးလိုက်မှာပေါ့เนาะဆိုတော့ဒါကကျတော့ဒီမှာ here ဆိုဒီမှာဆိုရင်ဆိုတော့ဒီမှာဆိုရင်အဲ့လိုပဲကျွန်တော်တို့က site နေရာမှာ6ပေးလိုက်မယ်ဆိုရင်နော်ပြီးတော့ဒီမှာဆိုရင်သူ့ရဲ့ site မှာကျွန်တော်တို့ကဆက်နေပေးလိုက်မယ်ဆိုရင် 2.0 ပေါ့နော်အဲ့ပြီးပြီဆိုကျွန်တော်တို့ဒီ close ဆိုတဲ့ဟာလေးနှိပ်လိုက်တယ်ဆိုရင်ဒါစာဖြစ်သွားပြီပေါ့ဆိုတော့ပုံမှန်ဆိုရင်သူကဒီကျွန်တော်တို့ဒီ single line test တွေကကျွန်တော်တို့က select လုပ်လိုက်တယ်ဆိုရင်သူက line တစ်ချောင်းချင်းစီပဲသူက select ဖြစ်တာပေါ့နော်ပြီးတော့ဒီ multi line test မှာကျတော့သူကပို့စုံနေပေါ့နော်ဆိုတော့သူကကျွန်တော် select နှိပ်လိုက်တာနဲ့ရင်သူကခုနကကျွန်တော်ယူထားတဲ့ paragraph ဒီ paragraph တစ်ခုလုံးကိုပြတာပေါ့ပြီးတော့ဒီမှာဆိုရင်ကျွန်တော်ကပြင်ချင်တယ်ဆိုရင်double click နှိပ်လိုက်လဲရတယ်ဒါမှမဟုတ် slam မှတ်ပြီးတော့ et enter ဆိုပြီးတော့နှိပ်လိုက်လဲဒါပြင်လို့ရတယ်ပေါ့နော်ဟုတ်ပြီအပြီးပြီဆိုရင်ကျွန်တော်က dimension အကြောင်းနေပြောမှာပေါ့နော်ဆိုတော့ dimension ကိုတက်မယ်ဆိုရင်သူက d enter မှာဆိုရင် d enter ဆိုရင် dimension style ဆိုတော့ခုနပုံစံလိုမျိုးပဲသူကသူ့မှာလဲဒီတိုင်းပေးထားတဲ့ဟာထက်ဆိုင်to style နဲ့ဒီရွေးရမှာပေါ့เนาะအဲဒါဆိုရင်ဒီမှာကျွန်တော်ကလောလောဆယ်မှာ new တောင်းလိုက်မယ် style edit တောင်းလိုက်မယ်ပေါ့เนาะ style edit မှာကျွန်တော်က for assignment ပေါ့เนาะလောလောဆယ်နောက်မှကျွန်တော်တို့ project ဆွဲတဲ့အချိန်ကျမှ naming system ကိုကျွန်တော်ပြောပြမှာလောလောဆယ်မှာတော့ဒီတိုင်းလေးပဲမှတ်ထားလိုက်ပေါ့เนาะအဲမှာဆိုရင် continue ဆိုဒီမှာဆိုရင်ကျွန်တော်တို့ကဒီမှာဒီ3ခုကတတွဲပေါ့เนาะဒီ3ခုက line ရယ်ဒီ symbol and arrow ရဲ့ test ဆိုတဲ့ဟာတတွဲဒီနောက်ကောင်ရဲ့တတွဲပေါ့เนาะဆိုတော့ဒီမှာ line မှာဆိုရင်က
ကျွန်တော်တို့ကကာလာကိုအခုလိုမျိုးတော့ဒီမှာဆိုရင် line က2မျိုးရှိရပေါ့ dimension line နဲ့ extension line ဆိုပြီးတော့ရှိရနော် dimension line မှာကျွန်တော်ဥပမာဒီမှာဒီကျွန်တော်အနီအောင်ချိန်လိုက်တယ်ဆိုရင်ဒီကောင်လေးကဒါ dimension line ဆိုတော့အာကွန်ပျူတာမှာတမျိုးအပြည့်မပေါ်ဆိုတော့ဒီကြားမှာဒီလိုချုံချဲ့လို့ရတာเนาะကျွန်တော်ကချဲ့ထားပြီးသားမလို့ဟိုအကြီးပေါ်လာဆိုတော့ဒီမှာဆိုရင်ဒါလေးကိုကြတော့ကျွန်တော်က dimension line လို့ခေါ်တယ်ဒီ bay ဟာကိုကြတော့ကျွန်တော်တို့က extension line လို့ခေါ်တာပေါ့เนาะဒီမှာဆို green ဒီအစိမ်းရောင်လေးကဒါ extension line ပေါ့ဒီမှာ simple and arrow ဆိုတဲ့နေရာမှာဆိုလဲကျွန်တော်တို့ဒီမှာအမ်များအမျိုးအစားရယူလို့ရတယ်ပေါ့เนาะဆိုတော့အများအမျိုးအစားရယူလို့ရတယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်ကရိုးရိုးပိုင်းလေးရနဲ့ပဲထားလိုက်မယ်အဲ့လိုမျိုး dimension line အောင်တခြားကြောင်ကြောင်စကြာကြီးထားတာတော့ဒါကုမ္ပဏီတစ်ခုပုံနဲ့တစ်ခုရဲ့ standard ပုံမှာမတူရပါတော့ကျွန်တော်တော့ကျွန်တော်တို့ဆိုရင်တော့ဒီတိုင်းပဲအပြည့်ထားတာပေါ့ဆိုတော့ sample and error ဆိုမှလည်းသူကဒီမှာဆို test height ဒီမှာဆိုရင် test height ပေါ့နော် test height က 2.5 ရှိရင် error size ကလည်း 2.5 ပဲရှိရမှာပေါ့နော်ဘာလို့လဲဆိုရင်သူကအဲ့မှာပဲကိုတိုင်မရှင်းက format ကြမှာပေါ့စာလုံးရတက်ဆိုင်ကကြီးပြီးတော့ဟိုကတေးနေလည်းမဟုတ်ဘူးပေါ့နော်ဆိုတော့ဒီမှာဆိုရင် velocity မှာဒီဟာပဲထားထားမယ်ပေါ့နော်တက်ဆိုင်ကိုလည်း 2.5 ဒီ dimension ကိုတက်ဆိုင်ကိုလည်းဒီကျွန်တော်က 2.5 ပေါ့ arrow sign နဲ့တက်ဆိုင်ကိုကျွန်တော်ကအတူတူထားထားမယ်ပေါ့ဘာဖြစ်လို့လဲဆိုတော့ဟိုထားလိုက်ပါတော့ကျွန်တော်ကစာလုံးကြီးပါချိန်ချင်တယ်ကြီးချင်တယ်ပေါ့နော် dimension ကိုကြီးချင်တယ်ဆိုရင်ကျွန်တော်တို့ကဒီဟာနဲ့တော့မချိယူမချိမနဲ့ fit ဆိုတဲ့ဟာမှာကျွန်တော်တို့ကသူ scale အစနဲ့တော့ချိနေတာပေါ့နော်ဥပမာဗျာထားလိုက်ပါတော့ကျွန်တော်ကဒီမှာဆိုရင်ကျွန်တော်ရဲ့ဟာပေါ့နော်ဒီမှာဆိုတော့ကျွန်တော်ရဲ့ test height ကိုကျွန်တော်က 2.5 ထားထားတယ်ပေါ့နော် test height ကခုန 2.5 ဆိုတာ 2.5 mm ပေါ့နော် 2.5 mm ထားထားတယ်ဆိုတော့ဒီမှာဆိုရင် 2.5 mm ထားထားရပါတော့အမြောက် fit အမြောက်ချင်းဆိုတော့ fit တန်ဖို့ထွက်မယ်ပေါ့နော်အကယ်လို့ကျွန်တော်ကနေပြီးမှဟလာကျွန်တော်ကနေပြီးမှကျွန်တော်ရဲ့ test size က9ရှိချင်တယ်ဗျာခုနပုံကတေးနေလို့ဇာလုံးကြီးချင်တယ် 5 ရှိချင်တယ်ဆိုရင်ကျွန်တော်တို့ကဒီမှာ5ဆိုပြီးတော့သွားမချိဘူးเนาะဒီမှာ5ဆိုပြီးတော့ကျွန်တော်တို့ကဒီ test size နဲ့ဒီ arrow sign မှာ5ဆိုပြီးတော့တောင်းမချိန်မနဲ့ဒီ fit ဆိုတဲ့နာမှာကျွန်တော်တို့ကဘယ်လောက်မြောက်အောင်လဲဆိုရဲဟာလေးတွက်ချိန်တာဥပမာကျွန်တော်တို့က5 3ရှိတာပေါ့เนาะကျွန်တော်စီမှာက 2.5 ရှိထားတာကိုကျွန်တော် 5 ဖြစ်ချင်တယ် 5 ဖြစ်ချင်တယ်ဆိုရင် fit ဘယ်လောက်ထားရမလဲပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်ကဒီ 2.5 ကိုဒီဘက်ကိုရွှေ့လိုက်တယ်ဆိုရင် fit ရတန်ဖိုးက5/2.5 ဆိုတော့မြတ်ချင်း2ဆိုပြီးတော့ဖြစ်သွားပါတော့။အဲ့ဒါဆိုရင်သူကဘာအသိပဲလဲဆိုရင်ဘာအသိပဲလဲဆိုရင်ကျွန်တော်ကဒီမှာဒီ fit တန်ဖိုးမှာကျွန်တော်2ဆိုပြီးမှပေးလိုက်တယ်ဆိုရင်ကျွန်တော်ရဲ့ဒီ test height တွေပါရေအကုန်လုံးကဒါ5ဖြစ်တော့မှာပေါ့နော်။ဆိုတော့သဘောပေါက်ကြမယ်ဆင်းတယ်။ဆိုတော့ dimension တွေကိုကျွန်တော်အဲ့လိုပုံစံမျိုးနဲ့သွားရတယ်ပေါ့နော်။နောက်ပိုင်းကျွန်တော်ပုံဆွဲနေနေ project ဆွဲအချိန်ချမှာအသေးစိတ်ပြောပြမယ်လေဒါကတော့လောလောဆယ်မှာ assignment တဘောမျိုးလောက်ပဲဆိုတော့လीเนาะဆိုတော့ဟုတ်ပြီအဲ့ဒါဆိုရင်ဒီမှာ fit number မှာကျွန်တော်လောလောဆယ် 1 ပဲပြင်ထားလိုက်မှာပေါ့เนาะဆိုတော့ဒီ test မှာခုနကျွန်တော်တို့လုပ်ထားတဲ့ for assignment ဆိုတဲ့ဟာလေးပေါ့เนาะဒီမှာဆိုရင်ကျွန်တော်တို့ကဒီ dimension တွေရဲ့ line တွေကိုလည်းခုနပုံစံမျိုးနဲ့ကျွန်တော်တို့ကတွားလုပ်လို့ရတာပေါ့เนาะဆိုတော့ကျွန်တော်ကုမ္ပဏီ standard အရာတော့သူက dimension တွေဆိုကျွန်တော်တို့ကအဆောင်ထားတာပေါ့เนาะအခုလိုမျိုးလေးအဆောင်ထားတာပေါ့ sorry မှာဆို for assignment ဆိုအခုလိုမျိုးလေးဒါအဆောင်ထားတာပေါ့နော်ဆိုတော့ဒါဆိုရင် okay နေလိုက်အဲဒါဆိုရင် for assignment ဆိုတဲ့ဟာမှာဒီဟာတုံးမှာဖြစ်နေတဲ့အတွက်ကြောင့်ကို set current ဆိုပြီးတင်လိုက်ပေါ့နော်ပြီးဆိုရင်ဒီ under ဆိုတဲ့နေရာမှာကျွန်တော်ခုနပြောဖို့ဟာကြံနေတဲ့ဟာရှိသေးတယ်ဒီမှာ modify fit ပြီးဆိုဒီ primary unit ပေါ့နော် primary unit ဆိုတဲ့နေရာမှာကကျွန်တော်ကလောဆယ်မှာကျွန်တော်ဆွဲတဲ့ unit ကမီလီမီတာနဲ့ဆွဲတာပေါ့နော်မီလီမီတာနဲ့ဆွဲတော့မီလီမီတာဆိုရင်ကသူကတတ္တမတွေမလိုတော့ဘူးပေါ့နော်အဲဆိုရင် precision မှာကျွန်တော် 0 ပဲထားလိုက်မှာပေါ့နော်ဆိုတော့အဲ့တော့တည်ရင်ရနောက်ပိုင်းကျွန်တော်အသေးစိတ်လေးပြန်ပြောပြမှာပေါ့နော်ပြီးရနဲ့ကျွန်တော် close လုပ်လိုက် close လုပ်ပြီးပြီဆိုရင်ဒီမှာ dimension မှာဆိုရင်ဟလာကျွန်တော်က
ခုလိုမျိုးပေါ့နော်ဒီမှာစက်ခွန်ရှိရယ်ပေါ့နော်ခုနကမဆိုစက်ခွန်ပြီးရင်ဆိုရင်မဆို dimension နဲ့မဆိုလည်းဒီကနေဒီထိဆိုရင်130ပေါ့နော်စတဲ့ပြေဒီမှာဆိုရင်အကလန်နေပါရရှိရဒါကတော့အဲဒီနောက်ဆိုဒီ dimension လေးတွေကျွန်တော်ထိုးပေးပါတော့ဒီမှာဆို radius ဆိုရင်လည်းဒါဒီကောင်ရဲ့ radius က R15 ပေါ့နော်ဆိုတော့ဒါမှကျွန်တော်ဒီဘက်ဆိုတော့ဟုတ်ပြီဆိုတော့ဟို assignment တင်တဲ့အချိန်ကျရင်ဒီပုံစံထက်အတိုင်းလေးထိုးပြီးတော့ကျွန်တော်เนาะဒီမှာဆိုရင် radius ဒါဆိုတော့ကျွန်တော် fillet ချိုးထားတဲ့ကောင်လေးပါเนาะ40နှစ်ဆိုတော့ဒီမှာ40နှစ် into 2ဆိုတော့သူကကဲလို့ဒီ test ကိုကျွန်တော်ကပြင်ချင်တယ်ဆိုရင်ဒါလေးကို double click နှိပ်လိုက်ပြီးဆိုရင်သူက3လို့ရတယ်ပေါ့ဗျာเนาะဆိုတော့ into 2ပေါ့เนาะဆိုတော့အမှားကျွန်တော် into 2ဆိုပြီးတော့နှိပ်လိုက်တယ်ဆိုရင်ဒါအခုလိုမျိုးလေးပေါ့เนาะဆိုတော့အသေးစိတ်ကတော့ကျွန်တော်နောက်ပိုင်းပြောမယ့်ဟာတွေမှာကျွန်တော်ဆက်ပြောပြမယ်ပေါ့เนาะဆိုတော့လောလောဆယ် assignment တင်တဲ့အချိန်ကျရင်ဒီပုံစံလေးအတိုင်းတင်ပေးပါပေါ့เนาะဆိုတော့နောက်တစ်ခုရှိသေးတာလေကျွန်တော်တို့ဒီမှာဆိုရင်ဒါတူပေးထားတဲ့ပုံအရာဆိုရင်ပေါ့เนาะဒီမှာဆိုရင်ကျွန်တော်တို့ဒီ dimension လေးတွေက horizontal အတိုင်းဖြစ်နေရပါတော့ဒီ line တွေက horizontal line ဖြစ်နေရအဲ့ဒါကိုကျွန်တော်တို့ကဒီလို horizontal line ဖြစ်နေရပါတော့ဆိုတော့အဲ့ဒါကိုကျွန်တော်တို့ကပြင်လို့ရတယ်ပါတော့ဆိုတော့ဘာလို့ဒီ under နေလိုက်တယ် that time မှာကျွန်တော်ရှိပြီးသားကို modify လုပ်လိုက်တယ်ပါတော့ဆိုဒီမှာဆို align with dimension လို့ပေးထားရဆိုရင်ကျွန်တော်ဟာအခုလိုမျိုးသူ dimension line အတိုင်းစောင်းနေမှာပါတော့အဲ့ဒါကိုခုနအတိုင်းတူနှစ်ကိုဒီမှာပြထားတဲ့အတိုင်းဒီလိုမျိုးလေးဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့ကတူဒီမှာ horizontal ဆိုပြီးတော့ပြောင်းပြလိုက်ပါတော့ horizontal ဆိုပြီးတော့ပြောင်းပြလိုက်တယ်ဆိုရင်ဒီလိုမျိုးဒီကောင်ကြီးကအတူ horizontal အတိုင်းဘလောက်ပဲဆောင်းဆောင်း horizontal အတိုင်းဖြစ်သွားပါဆိုတော့ဒီကောင်ကိုကျွန်တော်ကဟာလာတူတချို့ပုံဒီမှာဆိုရှိရလေမှာဆိုရင်ကျွန်တော်ပြရမယ်ဆိုတော့ R ကိုတော့ဒီဘယ်နေယူထားလဲဆိုတဲ့ဟာမပေါ့ဘောเนาะခုလိုမျိုးလေးကျွန်တော်ဒီမှာဆိုပိုတိတာဘောเนาะဆိုတော့ဒီမျိုးဆိုသူအာကိုဘယ်နေယူထားလဲဆိုတဲ့ဟာမျိုးမပေါ့ဆိုတော့ဒီအားကြီးอ่ะဒါရှုပ်နေကေလို့ဖြုတ်ချင်တယ်ဆိုတော့ကျွန်တော်တို့ကတောင်ဆက်လက်မှတ်ပြီးတော့ EAS PLODE ဘောเนาะ EAS PLODE explode ဆိုပြီးမှနှိပ်လိုက်တယ်ဆိုရင်ဒါတူကျွန်တော်က delete ဆိုပြီးတော့ဖြတ်လိုက်လို့ရှားတယ်ဘောเนาะဆိုတော့ဒါကတော့กว่าပါနေဘူးပေါ့ဆိုတော့ဒီဟာဆိုလည်းအဲ့လိုပဲကျွန်တော်ကဒီတင်ကြီးလိုက်မကြိုက်ဘူးဆိုရင်တောင်ဆက်လက်မှတ်မယ်ဆက်လက်မှတ်ပြီးပြီဆိုရင် EASB explode ဆိုတဲ့ဟာလေးကိုနှိပ်လိုက်တယ်ဆိုတော့ကျွန်တော်တခုချင်းစီပေါ့เนาะဖြတ်ချင်လဲဖြတ်ပြင်ချင်လဲပြင်ဒါဆိုရင်လည်းအခုလိုမျိုးပေါ့เนาะဖြတ်ချင်လဲဖြတ်ပြင်ချင်လဲပြင်ကျွန်တော်တို့ကြီးလို့ရတာပေါ့เนาะဆိုတော့ဟုတ်ပြီဒါက dimension ဆိုတော့ dimension ပြီးပြီဆိုရင်ကျွန်တော်ကဘာပြောမလဲဆိုရင်ခု assignment တင်ရမယ့်ပုံစံပြောမယ်ပေါ့လောလောဆယ်မှာကျွန်တော်ကဒီခုဒီပုံလေးပေါ့နော်ဒီဆွဲထားတဲ့ပုံလေးကို assignment တင်ဖို့ပြောမယ်ဆိုတော့ဒါကျွန်တော်ကတော့အကုန်လုံးတော့ light dimension တွေတော့မတက်ပြတော့ဘူးလीเนาะဘာလို့ဆိုဗီဒီယိုအရင်ရှေ့ရောမှာဆိုလို့ကျွန်တော် dimension တက်တဲ့အချိန်ကျရင်တူထရအတိုင်းတပုံစံနဲ့တူအောင်တက်ပြီပေါ့နော်တူထရအတိုင်းနဲ့တပုံစံနဲ့တူအောင်တက်ပြီဆိုတော့ဒီမှာကျွန်တော်အင်စာနှစ်ပုတ်ပေးထားမယ်ပေါ့နော်အဲကွာကိုဆွဲဖို့အတွက်ပေးထားမှာနပုတ်ရှိရဒီပုံလေးပေါ့နော်ဒီပုံလေးရပြီးတော့နောက်တစ်ခုကဒီပုံလေးပေါ့နော်ဒါကကျွန်တော်အင်တာနက်ကနေကြိုက်လို့စေထားတဲ့ပုံလေးပေါ့ဆိုတော့ဒီကောင်လေးကိုကျွန်တော်ကိုဆွဲပေးပေါ့နော်ဆိုတော့သူ့အတိုင်းတာတွေကတော့ဒါကွာနဲ့ကိုခံမှန်ပြီးဆွဲလိုက်ပေါ့နော်ဆိုတော့စပိန်ရဲ့ဟာဘလောက်ရှိမလဲပေါ့နော်ဒါတော့ကွာနီနဲ့ကိုမှန်းပြီးတော့ဆွဲလိုက်ပေါ့အဓိကဒီပုံစံထိုင်ရပြီပေါ့နော်ဆိုတော့ဟုတ်ပြီအဲ့ဒါပြီးပြီဆိုရင်ကျွန်တော်ကအခုဘာလို့ဘာပြောမလဲဆိုဒီ print ထုတ်တဲ့ဟာပြောပြမယ်ဘာလို့ဒီ assignment တင်ဖို့အတွက်ကိုကျွန်တော် print ထုတ်တဲ့ဟာပြောပြမယ်ဆိုတော့ဒီအကုန်လုံးကျွန်တော်ကဘာလို့မလဲဆို
A4 size ကိုခေါ်လိုက်မယ်ပေါ့နော်။သူကဒီမှာ print ထုတ်တာ2မျိုးရှိရယ် AutoCAD မှာက model မှာထုတ်တာရှိရယ် layer အောက်မှာထုတ်တာရှိရယ်ပေါ့နော်။ဟောဒီနေ့ကတော့ assignment အတွက်လောလောဆယ်ဒီဆွဲတာနဲ့ဗာနဲ့ဆိုမှတ်ရတယ်ရမ်းများနေမှာဆိုလို့ model မှာထုတ်တဲ့ဟာကိုပဲကျွန်တော်ပြောပြမယ်ပေါ့နော်။ဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့ကဗာတိရမယ်ဆိုရင် A4 ရဲ့ size ကိုတီးဖို့လိုတယ်ပေါ့နော်။ဆိုတော့ A4 paper size ဆိုတော့ A4 paper size ကသူကဘယ်လောက်ရှိလဲဆိုရင်230နဲ့เนี่ย69มิลลิชิเอ่บ่เนาะมิลลิเมตรชิเอ่269เย A4 ไซส์ก็210บ่เนาะโหดิมาซอยินดาซอยินจนเอา A4 สายย่อเลยบ่เนาะสรอกตัว A4 สายย่อมาซอยินเนี่ยตัวตู้สเกลเนี่ยตู้ชิเอ่บ่เนาะดาก็จนเอา A4 สายย่ออเกลุจนเอาดิปုံแท้มาชิเดะกองบ่เนาะถ่าไล่บ่รอจนเอาดิปုံนี้โหจนเอาဒီတိုင်းလေးပေါ့เนาะကျွန်တော်ပုံလေးကိုကျွန်တော်ဒီတိုင်းလေးပဲဆွဲပြီးတော့ထည့်ပြီးတော့ print ထုတ်လိုက်မယ်ဆိုရင်ဒါအဲ11 scale ပေါ့เนาะအပြင်မှာလဲ1ပုံထဲမှာလဲ1ဆိုတော့အခုကျွန်တော်ခုဆွဲပြတဲ့ပုံတွေကကျတော့တချို့တော်တော်များများကဒီ mechanical drawing တွေကကျတော့ဆက်ပစ္စည်းတွေကရမ်းကြီးစိုက်မကြီးတော့ဒီ scale ကစာရွက်နဲ့ရှင်လိုက်ရင်အခုလိုမျိုးဒါ paper နဲ့ရှင်လိုက်ရင်တိတ်မကွာဘူးပေါ့เนาะဆိုတော့11 scale နဲ့ဆွဲလဲရှားတယ်ပေါ့တမျိုးတပုံကိုပေါ့နော်တမျိုးတပုံကိုတရွက်တင်ပေးပေါ့ဆိုတော့အခုကျွန်တော် scale တွက်နည်းလေးတွေကျွန်တော်နည်းပြောပြမယ်ပေါ့နော်ဥပမာဟာလာကျွန်တော်တို့ငငယ်လုံးကရအကြောင်းလေးမှာ drawing ဆွဲလာပေါ့နော် 1 by 4 inches ကဘယ်လောက်ရှိလဲဆိုရင်ကျွန်တော်တပေပေါ့နော်ဆိုတော့တပေရှိရပေါ့နော်ဆိုတော့တပေရှိတယ်အခုကထားလိုက်ပါတော့ကျွန်တော်တို့ပုံမှန်ပြောနေတဲ့ဒီ1 by 8ပေါ့နော် 1 by 8 inches to 1 feet ပေါ့နော်ဆိုတပေဆိုတော့နောက်တစ်ခုကကျတော့ဒါဟလာကျွန်တော်တို့1 by 60ပေါ့နော် 1 by 60ဆိုရင် 2 တပေပေါ့နော်ဆိုတော့ကျွန်တော်တို့ဒါကတော့ matrix ဟိုပါပေါ့ဒီ imperial ဒီ feet inches လို့ခေါ်တဲ့ imperial scale ပေါ့ကျွန်တော် matrix တင်မှာဆိုရင်လေဒါ1 is to 20တို့ဟလာ1 is to 200တို့စသဖြင့် scale အမျိုးမျိုးရှိကြရပါတော့ဆိုတော့ကျွန်တော်လောလောဆယ်မှာဒီ matrix ကိုကျွန်တော်မပြောလေဒီ imperial scale ကိုကျွန်တော်အရင်တွက်ပြမှာပေါ့နော်ကိုစာစာရွက် size ကိုဘယ်လောက်ချဲ့ရမလဲဆိုဥပမာကျွန်တော်ဟလာ 1 by 4 လက်မအတော့စာရွက်ထဲမှာက 1 by 4 လက်မကိုအပြင်မှာတပေရှိရယ်ဆိုရယ်အတိတ်ပဲဆိုတော့ဒီကောင်ကိုကျွန်တော်ကချိန်လိုက်မှာပျောင်းလိုက်မှာပေါ့เนาะဆိုတော့ 1 by 4 inches to တပေကိုကျွန်တော်12လက်မလို့ပျောင်းလိုက်မှာ unit တူအောင်လို့ဆိုတော့ဒါဆိုရင် 1 by 4 inches ဒီမြတ်ချင်း12 inches ပေါ့เนาะဆိုတော့အဲ့ဒါကိုကျွန်တော်ဒီ4ဟလာဒီဘက်ဒီ4ကိုကျွန်တော်ကဒီဘက်ကိုတွက်မြောက်လိုက်တယ်ဆိုရင်တလက်မကိုဟလာ12 48ပေါ့เนาะဆိုတော့48လက်မဆိုတော့ဘာအဓိပ္ပာယ်လဲဆိုရင်ကျွန်တော်ပုံထဲမှာဟလာဒီပုံထဲမှာတလက်မဆိုရင်အပြင်မှာ48လက်မဆိုတဲ့အတိတ်ပဲเนาะအဲ့လိုပဲဟလာကျွန်တော်ကဒီမှာဆိုရင်အဲ့လိုပဲနောက်တစ်ခုကကျတော့ဒီ1 by 8 inches ဆိုရင်လည်းအဲ့လိုပဲအဲ့ဒါဆိုရင်သူကဒါကို1 by 8 inches to 12လက်မပေါ့เนาะသူကတပေကိုကျွန်တော်က12လက်မပြောင်းလိုက်တယ်အဲ့ဒါဆိုရင်သူကတလက်မဒီမြချင်းဒီ8ကို12နဲ့မြောက်လိုက်ရင်12 8လီ96ပေါ့เนาะ96ဆိုတော့ပုံထဲမှာတလက်မဆိုရင်အပြင်မှာက96လက်မပေါ့เนาะဆိုလိုတာပုံထဲမှာတစဆိုရင်အပြင်မှာ96ဆဆိုတဲ့အသေးပဲဆိုတော့ကျွန်တော်တို့ကဒီ printer တွေကိုဟလာကျွန်တော်တို့ဒီမှာ model ထုတ်မယ်ဆိုရင်ကျွန်တော်တို့ကဒီကောင်ကြီးကို scale တွေသွားမချင်းကိုဆွဲနေတဲ့ပုံတွေကို scale သွားမချင်းမချိမဲနဲ့ဒီ paper size ကိုပဲကျွန်တော်တို့ကစားမှာပေါ့เนาะဆိုတော့ paper size ကိုပဲကစားမယ်ဆိုရင်ခုနကဟလာကျွန်တော်ဒီမှာတွက်ပြတဲ့1 by 4 scale နဲ့တွက်မယ်ဆိုရင်သူကကျွန်တော်တို့ရဲ့ဒီစာရွက်ကို48ဆချဲ့ရမှာပေါ့เนาะဆိုတော့အဲ့ဒါဆိုရင်ကျွန်တော်က s c under base point ကိုကောက်မယ်အဲဒီကျွန်တော် c o under နဲ့အရင်ကူးလိုက်အောင်ပဲပေါ့เนาะဆိုတော့ဒီမှာဆိုကူးလိုက်အောင်ပဲဆိုတော့ကု
လဲမယ်ဆိုတော့ဒီကောင်ကိုကျွန်တော်ကဟလာ SC under base point ကောက်မယ်ဒီ session လို့ရိုက်လိုက်တယ်ဆိုရင်ဒါကျွန်တော်ရဲ့စာရွက်ကြီးကဒါကဲလို့ဒီထဲမှာလာထည့်တဲ့ပုံမှန်တည်းမဟုတ်ဥပမာကျွန်တော်ကဟလာဒီကောင်လေးကိုပဲဒီမှာလာထည့်ပြီး print ထုတ်လိုက်တယ်ဆိုရင်ဒါကျွန်တော်ဒါ1 by 4 scale နဲ့ဆွဲထားတဲ့ပုံပေါ့เนาะဆိုတော့ဒါ mechanical drawing တွေမို့လို့ site ကအရန်သေးတာတကယ်ကျွန်တော်တို့အခန်းဖွဲ့တွေပိုင်းအိမ်တွေအဆောက်အဦတွေ project တွေဥပမာ land တို့တံတားတို့ land တံတားတော့တိတ်မကြီးသေးဘူးလားအဲ့လိုမျိုးအိမ်တွေပိုင်းဆိုရင်ကျတော့သူကဒီ scale ရကျွန်တော်ကချဲ့မှရမှာလीเนาะဆိုတော့ဒါဆိုရင်ကျွန်တော်က1 by 4 scale နဲ့ချဲ့တာเนาะဆိုတော့အဲ့လိုပဲဟလားဒီကောင်ဆိုရင်ကျွန်တော်ကဒီကောင်လေးကိုပေါ့เนาะကျွန်တော်ကဘယ်စကေးနဲ့လှုပ်ရှင်လဲဆိုရင်ဒီ1 by 8 scale နဲ့လှုပ်ရှင်တယ်ဆိုရင်ဒီမှာဒီ model ထဲမှာထုတ်မယ်ဆိုရင်66ဆချက်အောင်ဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့က66ဆချက်မယ်ဆိုရင်ဒါကို SC under base point ကောက်မယ်ပြီး66ဆိုပြီးတော့ကျွန်တော်ရိုက်လိုက်တယ်ဆိုရင်ဒီကောင်ကကျတော့ကျွန်တော်တို့1 by 4ဟာပေါ့1 by 8 inch scale နဲ့ဆိုရင်ထုတ်မဲ့ပုံပေါ့ဆိုတော့ဒီမှာဆွဲတဲ့ပုံမှန်တည်းမဟုတ်ကျွန်တော်ကဒီထဲမှာတခါတည်းတန်းထည့်လိုက်တယ်ဆိုရင်သူက scale အနေနဲ့ပြောမယ်ဆိုရင်ဒါ 1 by 8 scale နဲ့ဆွဲထားတဲ့ပုံပေါ့နော်ဆိုတော့ဒီပုံဆိုရင်ကျွန်တော်ဟာဒီပုံဆိုရင်စာရွက်လဲကျွန်တော်မချိန်ရတယ်ဟုတ်လားကျွန်တော်ရဲ့ဒီ drawing ကိုလဲကျွန်တော်မချိန်ရတယ်ဆိုတော့သူက 1-1 scale ဖြစ်နေအောင်ဆိုတော့ 1-1 scale ဆိုတဲ့အတိတ်ပဲကပါလဲဆိုရင်တကယ်လို့ဒီပုံစံအတိုင်းလှုပ်ထားတဲ့ပစ္စည်းလေးကိုကျွန်တော်စာရွက်ပေါ်မှာတင်လိုက်ဒီပုံစံအတိုင်းမြင်ရမှာပေါ့နော်ဆိုတော့ဒါလေးကျတော့ကျွန်တော် 1-1 scale ပေါ့ဆိုတော့ဒီအောင်ကျွန်တော်ကဒီဘက်ကို30ပေါ့เนาะအဲဆိုရင် m under 30 under ဆိုရင်ခုလိုမျိုးလေးဖြစ်သွားတယ်ပေါ့เนาะခုနကကျွန်တော်အခု define လေးကိုကျွန်တော်ပေးထားမှာပေါ့เนาะကျွန်တော် that ဟို download link နဲ့ဒီတင်ရမယ့် logo ပုံလေးကိုကျွန်တော်ပေးထားမှာပေးထားပြီဆိုရင်ဒီပုံလေးကိုဒီလိုလေးဆွဲထည့်လိုက်เนาะဒီလိုလေးဆွဲထည့်လိုက်ထည့်ပြီးဆိုရင် insertion point နဲ့0.0ပေးပြီးရင်ဒီကောင်လေးလောက်လိုက်ပြီးနောက်ချက်ကလေးလိုက်တယ်ဆိုရင်ဒီပုံလေးကတွားလေးနဲ့တူကွတ်တီဖြစ်သွားတယ်ပေါ့နော်အဲဆိုရင်ဒါကို select မှတ်မယ် m under point ကောက်မယ်ဒီတောင်းတက်တက်မှာထားလိုက်ပြီးဒီပုံလေးကိုကျွန်တော်က select မှတ်လိုက်တယ်ဆိုဒီမှာ background transparency ဆိုတာရှိတယ်အဲ့လေးကိုနှိပ်လိုက်တယ်ဆိုရင်ဒါအခုလိုမျိုးလေးဖြစ်သွားပြီပေါ့နော်ဒါကအဆောင်မဟုတ်ဘူးနော်ဆိုတော့အဆောင်မဟုတ်ဘူးဆိုတော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင် SD under ထပ်နှိပ်ပြီးတော့ဒါမှကျွန်တော် new ထပ်ခေါ်လိုက်ဟမ် dimension တွေပဲစောင်းပါနော်ဒါဒီမှာဆို assignment test ဆိုပြီးတော့ပေးလိုက်အကုန်လုံး file default မယ်ဒါပေမဲ့regular ပဲထားလိုက်เนาะပြီးဒီကောင်ကိုကျွန်တော်ကမချက်ကလေးလိုက်တယ်ဆိုရင် test time မှာရိုးရိုးဟာเนาะ dimension ကိုပဲကျွန်တော်တို့ကစောင်းပါဒီကောင်ကြီးကိုမစောင်းဘူးเนาะဆိုတော့ assignment for graphic less 2.0 ပြီးရင် bash ပေါ့เนาะဥမာ bash 1ဆိုလဲbatch 1 batch 2 ဆိုလဲ batch 2ပေါ့เนาะ batch 1ပြီးဆိုရင်ဒီမှာဘာရှိမလဲဆိုရင်အဲ sd ဟာပေါ့เนาะ d test နဲ့ရေးလိုက်တာ d test ရေးပြီးတော့ဒီမှာဆိုရင်glitch ရမယ်ပြီးရင် height ကိုကျွန်တော်ဘယ်လောက်ပေးမလဲဆိုရင် 2.5 ပေါ့เนาะ 2.5 ပေးမယ်ပြီး enter နေမယ်အဲ့ဆိုရင်ဆိုတော့အဲ့လိုမျိုးလေးရေးပြီးတော့ပြီးဒီမှာဆိုရင်ဒါကျွန်တော်တို့ CO under ဒါဆိုရင်မတူစကေးနဲ့တူအလီနဲ့တူကူထားပါတော့နော်ခုလိုမျိုးလေးပါတော့ပြီးရင်ကျွန်တော်ဒီအောက်နားလေးမှာဟုတ်လား
ဒီအောင်လာလေးမှာ scale ဆိုပြီးတော့ကျွန်တော်ဒါဆိုရင် 1 by 4 scale ပါเนาะ sorry 1 is to 4 scale ပါเนาะဆိုတော့ print ထုတ်တော့မှာပါเนาะ print ထုတ်မယ်ဆိုရင် control p နေလိုက် control p နေပြီးပြီဆိုဒီမှာ printer မှာ microsoft print pdf ဆိုတဲ့ဟာလေးကိုယူဆိုင်ရဆိုင်မှာ A4 ယူပြီးဆိုရင်ဒီမှာဆိုရင် window ဆိုတဲ့ဟာလေးကောက်လိုက်ပြီးရင်ဒီတောင်းကနေဒီတောင်းအထိပေါ့နော်ပြန်နေ fit to paper ထားချင်လဲထားပါဒီမှာ center to plot ထားဆိုတော့အခုလိုမျိုးလေးပေါ့နော်ဒီပုံစံလေးဒီပုံစံလေးအတိုင်းပေါ့နော် assignment တင်ပြီးပေါ့နော် okay ပြီးတော့ကျွန်တော်အေးစားပေးရမယ့်ဟာတွေလည်းလောက်ထားပေးရပေါ့ဒီ dimension တွေပါတက်တယ်ဆိုရင်လည်းခုနအတိုင်းဟလာတပုံစံနဲ့သူ့နကို original ထဲမှာပါတဲ့ပုံတိုင်းတပုံစံနဲ့သူ့အောင်တက်ပြီပေါ့နော်ဆိုတော့ဒီနေ့ဒီလောက်ရရဲဆိုရင်လည်းဟိုတော်တော်လေးကိုကြိုးရှိပါတယ်တော်တော်လေးကိုရနေပေါ့နော်ဆိုတော့ okay နောက်မိမတွေ့ရပါ